မြတ်စွာဘုရား မြတ်စွာဘုရား ဘုရားတပည့်တော်တို့သည် ဘုရားတပည့်တော်တို့သည် ယခုတရားအထုတ်စေခါ ယခုတရားထုစေခါ ၌မြတ်စွာဘုရားအား မြတ်စွာဘုရားအား နိဗ္ဗာန်ကိုရည်မှန်း နိဗ္ဗာန်ကိုရည်မှန်း ၍ခန္ဓာ၅ပါး ခန္ဓာ၅ပါး ယုံနာနှစ်ပါးကို ယုံနာနှစ်ပါးကို လူဒန်းပါ၏ လူနာပါ၏ ကလူပါ က ၏ လူပါ၏ ပူဇော်ပါ ပူဇော်ပါ ၏ခန္ဓာ၅ပါး ခန္ဓာ၅ပါး ယုံနာနှစ်ပါး ယုံနာနှစ်ပါး လူဒန်းရတဲ့ကျိုး လူရရတဲ့ကျိုး မဲ့ညာ မဲ့ညာ ဖို့ညာ ဘုညာ နိဗ္ဗာန်ညာ နိဗ္ဗာန်ညာ နိဗ္ဗာန်တရားတော်မြတ်ကို နိဗ္ဗာန်တရားတော်မြတ်ကို ရပါလို့ဤအရှင်ဘုရား ရပါလို့ဤရှင်ဘုရား သမထံဆရာဖြစ်သော ပဋ္ဌာန်းဆရာဖြစ်သော အရှင်သူမြတ်ဘုရား ရှင်သူမြတ်ဘုရား ဘုရားတပည့်တော်တို့သည် ဘုရားတပည့်တော်တို့သည် ယခုတရားအထုတ်စေခါ ခုတရားထုစေခါ ၌ဆရာတော်ဘုရားအား ဘုရားတော်ဘုရားအား နိဗ္ဗာန်ကိုရည်မှန်း နိဗ္ဗာန်ကိုရည်မှန်း ၍ခန္ဓာ၅ပါး ခန္ဓာ၅ပါး ယုံနာနှစ်ပါးကို ယုံနာတစ်ပါးကို လူဒန်းပါ လူ ၏ ရာပါ ကလူပါ ၏ ၏ ကလူပါ ပူဇော်ပါ ၏ ၏ ပူဇော်ပါ ခန္ဓာ၅ပါး ၏ခန္ဓာ၅ပါး ယုံနာနှစ်ပါး ယုံနာနှစ်ပါး လူဒန်းရတဲ့ကျိုး လူရရတဲ့ကျိုး ဆရာတော်ဘုရား ဘုရားတော်ဘုရား ၏ ၏ သိအားသော ဘုရားသော ဓာတရား ဓာတ်တရား ပရမတ်တရား ဓမ္မတရား ယုတ်တရား ယုတ်တရား နန္တရား ဓာတ်တရား သစ္စာတရားတို့ကို သစ္စာတရားတို့ကို ဘုရားတပည့်တော်တို့အား ဘုရားတပည့်တော်တို့အား ပေးသနာတော်မူပါအရှင်ဘုရား ဒေသနာတော်မူပါရှင်ဘုရား ဘုံ31 ဘုံ31 ရှိသမျှသရဝါပေါင်းတို့ကို ရှိရှိသမျှသရဝါပေါင်းတို့ကို ကိုယ်မာနေကိုယ်ခုတည်း ဘုမာနေကိုကုရီ ရေမာနေ10ခုတည်း ဒီမာနေစေကုရီ ကုန်းသတ္တဝါရေသတ္တဝါ ဘုသတ္တဝါယေသတ္တဝါ သဗ္ဗေသတ္တာ သဗ္ဗေသတ္တာ သတ္တဝါအပေါင်း သတ္တဝါပေါင်း စัจ java လာတရိုင်း သေကြဝဠာတရိုင်း သီရာပါကုံ ဤရာပါကို ကိုယ်မကြရေမကြ ဘုမကြာယေမကြာ အထက်ဘဝ အထက်ဘဝေ အောက်အဝေးစီအထိ အာဝေစီတိ 30ဘုံ ဘုဇေတဘုံ ရှင်လီကြကုန်သော ယတိကြဘုံသော ဝေနေယသတ္တဝါအပေါင်း ဝိနည်းသတ္တဝါပေါင်း ကျွန်ုပ်တို့ဤ ကျွန်ုပ်တို့ဤ ဒါနကုသိုလ် ဒါနာကုသိုလ် သီလကုသိုလ် သီလကုသိုလ် ဘာဝနာကုသိုလ် ဘာဝနာကုသိုလ် ကျွန်ုပ်တို့နှင့် ကျွန်ုပ်တို့နှင့် ထတူထမြ ဓာတုထားများ ရကြရအောင် ရကြရော အာလုံး အာလုံး ကြာကြသမျှ ရာကြသမျှ အမြအမြအမြယူတော်မူကြပါကုန်သောအရိယာသူတော်ကောင်းများ အရိယာသူတော်ကောင်းများ ပေးဝေသော ဘေးဝေသော အမြကိုလည်း အမြကိုလည်း အကျွန်ုပ်တို့က အကျော်တို့တို့က ဝမ်းမြောက်ဝမ်းသာနှင့် ဝမ်းမြောက်ဝမ်းသာနဲ့ သာဓု သာဓုသာဓု သတိပဋ္ဌာန်တရား၄ပါးနဲ့လိုက်အာနာပါနတတိကိုယူရကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်သူသဘောနဲ့သူသွားလိမ့်မယ်လုံးမယူနဲ့မပြင်းဖို့ခန္ဓာကိုယ်ကြီးလည်းငြိမ်သက်စာကာအိန္ဒြေလုံဖို့ရာရင်လည်းမကုန်နဲ့နာရင်လည်းမပြင်းနဲ့တထိုင်နဲ့အပယ်လေးပါလွတ်အောင်စိတ်ကလေးကို
ပြင်မလို့အသေးတက်ဖို့ဟာကိုကနဦးစိတ်ကလေးဟာအာနာပါနသတိကိုယူပါအစ္ဆတသဏ္ဍာန်ကတွန်းတဲ့သဘောလေးဗဟိတကတွန်းဝင်တဲ့သဘောလေးဘာကိုသိရမှာလဲတွန်းတယ်ကန်တယ်တွန်းတယ်ကန်တယ်ဒီစိတ်ကလေးပဲသိဒါလေးပဲသိပါတွန်းတာလေးကိုသိလိုက်ကန်တာလေးကိုသိလိုက်ဒကမာကြီးတွေကိုစိတ်ကလေးကိုပြင်းញင်လို့ဒကာကြီးတွေကိုစိတ်ကလေးတွေကိုပြင်းញင်လို့သေဃာကြီးကိုစိတ်ကလေးထားရဖို့ဒီယုံနဲ့ဒီနာဖြစ်လာရင်တော့သေတော့သေရမှာဒီကနေ့သေမလားနဲ့ဖန်သေမလားသဘဲသေမလားဒီလသေမလားရှေးလသေမလားဒီနှစ်သေမလားရှေ့နှစ်သေမလားမသိဘူးသေတော့သေရမှာပဲဒီယုံနဲ့ဒီနာဖြစ်လာတာကအသေးတောင်းလာသေမလို့တောင်းလာတဲ့ခန္ဓာကြီးအဲ့တော့သေပင်သေညာတော်လေအသိလေးနဲ့သေရရင်အမြတ်ဆုံးတရားရအသိမရှိဘဲနဲ့ငါနဲ့သေရင်ငါခံကြရမယ်ငါမရှိတဲ့တရားကိုရှိတယ်လို့ထင်လိုက်လို့ရှိရင်ဝေဒနာမြတဏှာကူးသွားပြီဆိုရင်ကိုချိုးနေကြအဲ့ဒါကြောင့်မလို့အသေးတက်ဖို့ဟာကိုအရေးကြီးပါတယ်ကနဦးစိတ်ကလေးဟာမျက်စိမှိတ်လိုက်ပါအာနာပါနတတိကိုစိတ်ကလေးတည်ငြိမ်အောင်ယူမှာအစ္ဆတသဏ္ဍာန်ကတွန်းတဲ့သဘောလေးကိုသိပါမသိဘဲနဲ့မထွက်နဲ့ဗဟိတကတိုးဝင်လာတဲ့သဘောလေးမသိဘဲနဲ့တိုးဝင်တယ်လို့မသိဘဲနဲ့မဝင်စီနဲ့တိုးထွက်တဲ့သဘောလေးကိုသိလိုက်တိုးဝင်လာတဲ့သဘောလေးကိုသိလိုက်သဘောတရားလေးကိုတွန်းတဲ့သဘောလေးသိလိုက်ပါကံလာတဲ့သဘောလေးသိလိုက်ပါတွန်းသဘောကံသဘောတရားလေးကိုသိပါအဲ့ဒီလိုသိစိတ်ကလေးငြိမ်းလာလိမ့်ဘာမှမစင်စားနဲ့အတိတ်ကိုလည်းမတွေးနဲ့မရောက်သေးသောအနာဂတ်စိတ်ကိုလည်းမမျှော်နဲ့ပြစ္ဆုတ်ပါတွန်းနေကံနေပဲနှာသီးဝတကားကနေပြီးတော့တွန်းနေကံနေတွန်းနေကံနေဒါလေးတစ်လုံးနဲ့သိတာများများပဲသိနေဒါအာနာပါနတတိပဋိကံကိုယူတာပဋိကံယူနေတာစိတ်ကလေးငြိမ်အောင်တွန်းတာလေးသိလိုက်ပါကံတာလေးသိလိုက်ပါတွန်းတဲ့သဘောလေးကံတဲ့သဘောလေးဒါလေးပဲသိဘာမှမသိနဲ့တွေးတော်ခြင်းကြာစာခြင်းလည်းမလုပ်နဲ့နောက်သူသဘောတိုက်သူလာလိမ့်မယ်ဘုရားကဟောထားတယ်သတိပဋ္ဌာန်တရား၄ပါးကလွဲလို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးလေအဲဒီတော့ဘယ်လိုသတိပဋ္ဌာန်တရား၄ပါးလဲကနဦးဟာတွန်းတယ်ကံတယ်လို့သိနေတဲ့နံတရားဟာအဲ့ဒီလိုသိနေတာကာယသတိပဋ္ဌာန်ပဲနောက်ကြတော့ဒကာကြီးတွေဒကမာကြီးတွေခန္ဓာတွေကပထဝီအာဘောတေဇောဝါယောလို့ဘုရားဟောထားပထဝီရဲ့မွေအာဘောရဲ့မွေတေဇောရဲ့မွေဝါယောရဲ့မွေဓာတ်ကြီးလေးပါမွေကြီး40ကြိုက်ပြီးသေးရလိမ့်အဲ့တော့ပထဝီမွေကြိုက်လာပြီဆိုလို့ရှိရင်ပေါ်လာပဲသတ်မဲ့ဥစ္စာပေါ်လာလိမ့်ပထဝီမွေခန္ဓာတွေကပေါ်လာပြီတဲ့တေလာတင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တဲ့လာတဲ့ဝေဒနာတွေအာဘောမွေကကြက်လာတယ်အာဘောတတ်ဆိုတာကြက်တယ်တေဇောတတ်ဆိုတာပူတယ်အေးတယ်ဝါယောတတ်ဆိုတာကတွန်းနဲ့ကံနဲ့လှုပ်ရှားတယ်ညင်ဝစ်ထောက်ခံတာအဲ့ဒီဝေဒနာတွေပေါ်လာတယ်နာသီဝတကားကတွန်းနဲ့ကံနဲ့ဆိုတဲ့သိနေတဲ့နံတရားတော်ကြမနေနိုင်တော့ဘူးသူ့ဟာသူပြောင်းသွားတယ်ကိုကမလုပ်ရပါဘူးကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်တသတိပဋ္ဌာန်နဲ့စိတ်တသတိပဋ္ဌာန်တစ်ချိန်တစ်ခါရောက်ဖူးတဲ့ပုဂ္ဂိုလ်ဟာအပင်လေးပါးကိုဘယ်တော့မှမကြောက်ဘူးသိလဲသိတတ်ပါတယ်အဲ့ဒီတော့ကြိုးစားပြီးတော့ပြင်လဲမပြင်မှနဲ့ဝေဒနာတစ်ခုဖြစ်လာလို့ရှိရဲ့ပြင်းပြင်းလေးရှူသွား
မရှူပဲနဲ့ဒီတိုင်းသိုံလေးသိသေးပြီးဆိုဝေဒနာတဏှာကုပြီးတော့ဝေဒနာကိုတော်ခြင်းနဲ့စိတ်ကြီးဖြစ်ပေါ်လာမယ်ပြင်းရင်နဲ့စိတ်ကြီးဖြစ်လာမယ်ဒီလိုမဖြစ်ရအောင်ဝေဒနာပေါ်လာလို့ရှိရင်တင်းနဲ့ဝေဒနာပေါ်လာလို့ရှိရင်နာသီဝတကားကတွန်းနဲ့ကန်တယ်လို့ပဋိကံယူပြီးတော့နေတဲ့သိနေတဲ့နာဟာဝေဒနာပေါ်လာတဲ့အချိန်ကအောက်ကကြာကြာထိုင်မှမြတော့တက်ကြီးလေးပါဝေဒနာတွေပေါ်လာတယ်ပေါ်လာတဲ့အချိန်ကတင်းနာပေါ်လာတော့အဲ့ဒီတင်းတဲ့သဘောတရားလေးကိုဘယ်လိုသိရမလဲတင်းတယ်လို့များသွားမသိလိုက်တင်းတယ်လို့မသိနဲ့ရုပ်ကိုသိရမှာကတစ်မျိုးပေါ်လာတာကဘာပေါ်လာတယ်လေတဲ့ဝေဒနာပေါ်လာတယ်တင်းတဲ့ဝေဒနာပေါ်လာတယ်တင်းတယ်လို့ရောသွားမသိနဲ့တင်းတယ်လို့မသိနဲ့အော်ဝေဒနာကိုသာသိလိုက်တင်းတယ်လို့ပေါ်လာရင်တင်းတယ်ဆိုတာပညာပါလားတင်းညာမရှိတဲ့တရားပဲရှိတဲ့တရားကဝေဒနာသာရှိပါလားဩဝေဒနာခန္ဓာပဲဝေဒနာဤအစနဲ့အလေနဲ့အဆုံးနဲ့ပြင်းပြင်းလေးရှူပြီးတော့အဲ့ဒီဝေဒနာအစအလေအဆုံးကိုသဘောလေးဆောင်းလိုက်လိုက်သဘောလေးကိုတင်းတယ်လို့ပေါ်လာရင်တင်းတယ်လို့မသိနဲ့ဝေဒနာသာသိလိုက်ဩဒါဝေဒနာခန္ဓာပဲမြင်နေတာကယူပက်ခန္ဓာအတုပအယုစုကြီးပဲဒီပေါ်ဥသိနေတာကပေါ်လာတာကဝေဒနာခန္ဓာတင်းတယ်လို့သိကြတော့မပေးနဲ့တောင်းနေပေါ်လာရင်တောင်းတယ်လို့သိကြမပေးနဲ့ထုံနာပေါ်လာရင်ထုံတယ်လို့သိကြမပေးနဲ့အောင့်နာပေါ်လာရင်အောင့်တယ်လို့သိကြမပေးနဲ့ကြိုက်တာပေါ်လာရင်ကြိုက်တယ်လို့သိကြမပေးနဲ့ဘာပဲပေါ်ဩဝေဒနာခန္ဓာပဲဝေဒနာသာရှိပါလားတင်းနေတောင်းနေထုံတယ်ဆိုတာစိတ်တသင်္ခါရတွေဖြစ်ပြနေတဲ့စိတ်တွေပဲမရှိတဲ့စိတ်တွေပဲရှိတဲ့တရားကပြစ္ဆုတ်ပါမြင်တဲ့သဘောကယူပက်ခန္ဓာအတုပတရားကြီးပဲဒီပေါ်ဥသိနေတာကဝေဒနာဖြစ်လာမှသင်ညာကတင်းနေတောင်းနေထုံတယ်ဆိုတဲ့သင်ညာပေးပါလားရှိတာကတော့ဘာလဲတဲ့သင်ညာမပေးပါနဲ့ဝေဒနာပဲဝေဒနာခန္ဓာပဲဝေဒနာသာရှိပါလားဝေဒနာတစ်လုံးနဲ့သိပြီးတော့အဲ့ဒီဝေဒနာကိုအစနဲ့အလယ်နဲ့အဆုံးနဲ့အသီလေးဆောင်းလိုက်ပါတထိုင်နဲ့အပေတော့ပါလေသေတဲ့အခါကြတော့လေတင်းတယ်လို့မသိနဲ့တောင်းတယ်လို့မသိနဲ့ထုံတယ်လို့မသိနဲ့အောင့်တယ်လို့မသိနဲ့ကြိုက်တယ်လို့မသိနဲ့ရင်ထဲကကြက်တယ်လို့မသိနဲ့ခန္ဓာကိုယ်ကြီးပူတယ်လို့မသိနဲ့လက်ရယ်လို့မသိနဲ့ခေါင်းရယ်လို့မသိနဲ့မိန်းမရယ်လို့မသိနဲ့ယောက်ျားရယ်လို့မသိနဲ့ခြေစလုံးရယ်လို့မသိနဲ့တင်မရယ်လို့မသိနဲ့ပေါင်ရယ်လို့မသိနဲ့ခါရယ်လို့မသိနဲ့နရွက်ရယ်လို့မသိနဲ့မျက်စိရယ်လို့မသိနဲ့နှာခေါင်းရယ်လို့မသိနဲ့ပါးစပ်ရယ်လို့မသိနဲ့ပြစ္ဆုတ်ပံပေါ်လာလဲမြင်လိုက်ရင်ဒါအတုပတရားကြီးမြင်တဲ့ဟာယူပက်ခန္ဓာကြီးအတုပတရားကြီးအယုစုကြီးဒီပေါ်ဥသိနေတာကဓာတ်ကြီးလေးပါပေါ်လာတော့ရုပ်ချင်းတက်ကြရတဲ့ဖတ်တာဝေဒနာဖြစ်လာဝေဒနာခန္ဓာဖြစ်လာအဲ့ဒီဝေဒနာခန္ဓာဖြစ်လာတော့ဝေဒနာလာသိတင်းနဲ့တောင်းနဲ့ထုံတယ်လို့များသွားမသိနဲ့အကျိုးတရားကြီးအပေလေးပါကြာရောက်မဲ့တရားကြီးအဲ့ဒီဟာခလေးလေးလည်းသိလူကြီးလည်းသိတယ်တင်းနဲ့တောင်းနဲ့ထုံတယ်ဆိုတာခလေးလေးလည်းသိတယ်လူကြီးလည်းသိတယ်လူတိုင်းသိတယ်အသိအဲ့ဒီလူတိုင်းသိတာကဘာအသိလဲမိစ္ဆာအသိအဲ့ဒီမိစ္ဆာအသိအဝိဇ္ဇာအသိကိုမသိဘဲနဲ့ဝိဇ္ဇာပညာအသိကိုသိဖို့ဝေဒနာပညာလွတ်ပြီးဝေဒနာပညာဖြစ်အောင်သိပါပြစ္ဆုတ်ပါတင်းနာပေါ်လာလို့ရှိရင်အော်ဒါဝေဒနာခန္ဓာပဲလို့ဒါသိမြင်တာကယူပက်ခန္ဓာဒီပေါ်ဥသိနေတာကဝေဒနာခန္ဓာဝေဒနာပါလားဆိုပြီးဝေဒနာဤသဘောတရားလေးကိုသိပြီးတော့အစနဲ့အလယ်နဲ့အဆုံးလေးလိုက်လိုက်ဆုံးတဲ့သဘောလေးသိလိမ့်မယ်အဲ့ဒီဝေဒနာကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအေးဓာတ်ကလေးခံစားလိစိတ်ဓာတ်သတိပဋ္ဌာန်ရောက်သွားလိအဲ့ဒီစိတ်ဓာတ်သတိပဋ္ဌာန်တစ်ချိန်တစ်ခါရောက်ဖူးတဲ့ပုဂ္ဂိုလ်ငါသိလို့ရှိရင်ဒီလိုပဲဒီရုပ်ဝေဒနာဖြစ်လာမှာပဲဒီလိုပဲငါသိတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့မသိပဲနဲ့ဝေဒနာပေါ်လာလို့ရှိရင်ဝေဒနာခန္ဓာဝေဒနာသိပြီးတော့အစနဲ့အလယ်နဲ့အဆုံးနဲ့ဒီဝေဒနာတစ်လုံးနဲ့သိပြီးငါအစအလယ်အဆုံးသိရမှာပါလားလို့ဒီဒုက္ခဟာဆုံးသွားလို့ရှိရင်စိတ်ကလေးကတည်ငြိမ်ပြီးတော့ငါခဏသိကြည့်တာပါလားလို့သိလိမ့်
အဲ့ဒီတော့သဘောပေါက်ပါလိမ့်မယ်အဲ့ဒီတော့ဝေဒနာတစ်ခုဖြစ်လာလို့ရှိရင်လည်းမပြင်းလိုက်ပါနဲ့တထိုင်နဲ့အပယ်လေးပါလွတ်အောင်လို့စိတ်ကလေးတွေတင်ပြီးတော့ပြင်ပေးနေတာအဲ့တော့ဘုရားကဟောထားတယ်တင်းနာပေါ်လာလို့ရှိရင်တင်းနာကိုဝေဒနာသာသိလိုက်တင်းတယ်လို့သင်ညာမပေးနဲ့တောင်းလာရင်တောင်းတယ်လို့များသင်ညာမပေးနဲ့ဖြစ်တယ်ပြက်တယ်လို့လည်းသင်ညာမပေးနဲ့တခုတည်းတည်တလုံးနဲ့တည်ဝေဒနာသင်ညာလွတ်ပြီးဝေဒနာပညာဖြစ်အောင်ချက်နဲ့သွားမယ်ချက်နဲ့ဘာကြောင့်လဲတဲ့ဝေဒနာကိုဥပါဒံလွတ်သွားအောင်ဥပါဒံနဲ့ခန္ဓာချုပ်သွားအောင်ဝိဇ္ဇာခန္ဓာကြောင့်အဝိဇ္ဇာခန္ဓာ၅ပါးချုပ်သွားအောင်ဘာကြောင့်လဲတဲ့အရိယသူတော်ကောင်းများသောတာပတ္တိမက်ကဘာနဲ့သတ်လိုက်တယ်လေတဲ့ပြစ္ဆုတ်ပန်တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့ဆိုတဲ့စိတ်ဓာတ်သင်္ခါရတွေဖြစ်နေတဲ့ဥစ္စာဘာသွားသိလိုက်တဲ့ဝေဒနာခန္ဓာဝေဒနာတစ်လုံးနဲ့သိထားတယ်အဲ့ဒါ message ပဲအဲ့တော့တစ်လုံးနဲ့အသိခိုင်းတာတင်းတယ်လို့ဆိုရင်တင်းတာကြီးများသွားမရှုလိုက်နဲ့အဲ့ဒါကခလေးလေးလည်းသိတယ်လူကြီးလည်းသိတယ်ပူရင်ခလေးလေးလည်းသိတယ်လူကြီးလည်းသိတယ်ခွေးတွေလည်းမင်းနဲ့ရှုလိုက်ရင်ပူတယ်ပြေးတာပဲမပြောတတ်လို့စကားဝေဒနာသိတာမဟုတ်ဘူးတကယ်ရှိတဲ့တရားဝေဒနာခန္ဓာကိုသိတာမဟုတ်ဘူးခလေးလေးလည်းသိတယ်တင်းတာလည်းခလေးလေးလည်းသိတယ်တောင်းတာလည်းခလေးလေးလည်းသိတယ်ထုံတာလည်းခလေးလည်းသိတယ်ပူတာလည်းသိတယ်အေးတာလည်းသိတယ်လှုပ်တာလည်းသိတယ်ကြက်တာလည်းသိတယ်ပူတာလည်းသိတယ်ငြိမ်နေတာလည်းသိတယ်ဒါခလေးလေးလည်းသိတယ်လူကြီးလည်းသိတယ်ဒီအသိမျိုးသိရမယ်တရားတွေမဟုတ်ဘူးဘယ်အသိသိရမလဲတဲ့ရှိတဲ့တရားကပြစ္ဆုတ်ပါမြင်တာကပါလဲယူပက်ခန္ဓာအတုပတရားကြီးအယုစုကြီးဒါကြီးကအပြာကတာယုတ်ကြီးဒီပေါ်ဥသိနေတာကဓာတ်ကြီးလေးပါရုပ်ဝေဒနာတွေဖြစ်လာမှသင်ညာကပေးတာဝေဒနာဖြစ်လာတော့ဝေဒနာခန္ဓာဝသာသိဒါဝေဒနာခန္ဓာဆိုတာခန္ဓာတွေကပေါ်လာတာဝေဒနာခန္ဓာပါလားဝေဒနာသာရှိပါလားတင်းနဲ့တောင်းနဲ့ထုံနဲ့ဆိုတာကစိတ်ဓာတ်သင်္ခါရတွေပဲစေတသိက်တွေပါလားအဲ့တော့နာဖြစ်ပြချုပ်သွားအောင်စိတ်ဓာတ်သင်္ခါရချုပ်သွားအောင်ဝေဒနာတဏမကူအောင်ဝေဒနာတင်တဏလွတ်နေအောင်ဥပါဒခန္ဓာ၅ပါးချုပ်နေအောင်ဝေဒနာပေါ်လာလို့တင်းနာတောင်းနာထုံနာမသိပဲနဲ့တင်းနာကိုဝေဒနာလာတစ်လုံးနဲ့သိလိုက်အဲ့ဒီလိုသိလိုက်ပြီဆိုလို့ရှိရင်ဒကမာကြီးတွေအသေးတက်ပြီသေချိုးလက်နတ်တယ်ရှင်ချိုးလက်နတ်တယ်နားတယ်ကြိုက်တယ်ထုံတယ်ကျင်းတယ်အောင်းတယ်ပူတယ်အေးတယ်ဆိုလို့ရှိရင်လေးပဲထောက်ပြီးတော့မိုးကြောခိုင်းတော့ရေထဲလည်းဖင်လျှော့ဆင်းတော့ငရဲဒီလည်းခံရော့ဒီလိုသေမာဆိုလို့စိတ်ကလေးတွေငွေကုန်ကြီးကြခံပြီးပင်းတဲ့ပုဂ္ဂိုလ်လာပင်းလို့ဥပဇင်းတို့ကနေပြီးအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးတွေပြောင်းပေးတာလုံးရင်လုံးကြမလုံးလို့ရှိရင်ကိုလန့်ကိုသွားအောင်မယ်လူသေးလို့လူမဖြစ်ဘူးအဲ့ဒါကြောင့်မလို့စိတ်ကလေးတွေပြန်ပေးတာမနေ့ကတော့ညင်းနဲ့တော့ပြန်သွားလို့ဒီနေ့တော့ကဲသဘောလေးကိုတင်ပြပြီးတော့အလုတ်တရားပြီးတယ်အဲ့တော့အလုတ်တရားကြမှာအသာပါအသေးတတ်မယ်အဲ့တော့စားကြည့်မှသိလိမ့်မယ်ဒုက္ခအမှန်မြင်လို့ရှိရင်ဒုက္ခတွေ့လိမ့်မယ်ဘုရားကဟောထားတဲ့သတိပဋ္ဌာန်တရား၄ပါးရှိတယ်ကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ဓမ္မာသတိပဋ္ဌာန်နဲ့ကနဥစိတ်ကလေးဟာနာသီဝါတကားကနေပြီးတော့တွန်းတဲ့သဘောလေးသိလိုက်တယ်ကာနဲ့သဘောလေးသိလိုက်တယ်တွန်းနာလေးသိလိုက်တယ်ကာနာလေးသိလိုက်တာကနံကလေးအပြင်ဘက်မထွက်အောင်လို့စိတ်ကလေးငြိမ်အောင်လို့ပဋိကံယူလိုက်တာအသေးတတ်ဖို့ဟာဒီနံလေးကိုလွတ်ပြီးတော့တခါတည်းကိုထားလိုက်တဲ့ဥစ္စာမြင်လိုက်တဲ့ဥစ္စာထွက်တာထွက်သွားရသွားတော်ရောက်တောင်ရောက်ပကိုးရောက်တညင်ရောက်အကုန်ရောက်နေတဲ့စိတ်ရိုက်စိတ်ယုံမှာကိုအဲ့ဒီအာနာပါနသတိနဲ့ယူပြီးတော့တတိဖားလိုက်တာနာလေးငြိမ်သွားအောင်လို့နောက်ကြတော့ဒီနာလေးထွက်မပြေးနိုင်အောင်ဝေဒနာနဲ့ဖားယူမပြေးနိုင်ဘူးနာဝဲရောဝေဒနာတတိဝေဒနာနုပဒနာဖြစ်အောင်လို့တခါတည်းဝေဒနာပေါ်တဲ့စိတ်ကလေး
တင်းငိမ့်အောင်လို့တခါတဲ့အစနဲ့အလယ်နဲ့အဆုံးနဲ့ဆုံးအောင်လိုက်ကြည့်ခိုင်းတာတထိုင်နဲ့အပေလေးပါတော့အောင်လို့ဒီဝေဒနာမှတိုက်ထားတဲ့ပုံကိုမဟုတ်လို့ရှိရင်သက်ဆောင်သက်သာလေးနဲ့နေမဲ့ပုံကိုဆိုလို့ရှိရင်သေဂာနိစေစေကြရင်နားလိုက်တာကြိုက်လိုက်တာခွေးဖြစ်မဲ့လူရဲ့ဝက်ဖြစ်မဲ့လူရဲ့ရေတဲ့ကရှက်တို့ဘလုတ်တို့ဖြစ်မဲ့ဟာတွေကသော160လူသေးလို့လူမဖြစ်ဘူးအဲ့ဒါကြီးဖြစ်မှာပဲနာရာကြီးသိတာကြိုက်တာကြီးသိတာထုံတာကြီးသိတာပူတာကြီးသိတာခလေးလေးလည်းသိတယ်ခွေးလည်းသိတယ်ဝက်လည်းသိတယ်ပူတာကြိုက်တာထုံတာတွေမပြောတတ်လို့ဒီအစီမျိုးမဟုတ်ဘူးသိရမှာကဘာလဲတဲ့ဝိဇ္ဇာပညာမြင်ပညာသိရမယ်ဘုရားကဟောထားတယ်အမြင်မှန်သိရမယ်တဲ့ခန္ဓာ၅ပါးဟာဘာရှိမြင်နေတာကယူပဲခန္ဓာအတုပတရားကြီးအရေးစုကြီးမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဘူးမြင်နေတာဒါကြပို့ရမယ်တရားဒီပေါ်မှာဝေဒနာရဲ့သင်ညာရဲ့သင်္ခါရရဲ့ဝိညာဏရဲ့နာခန္ဓာလေးပါဥသိနေသေးလို့ဒါကြမပုတ်သေးတာဝေဒနာလည်းမရှိဘူးသင်ညာလည်းမရှိဘူးသင်္ခါရလည်းမရှိဘူးဝိညာဏခံစားမှုနာလည်းမရှိတော့ဘူးဆိုရင်3ရက်လောက်ကြာပြီဆိုမဲပုတ်ပြီးသွေးပုတ်ပြေပုတ်တွေကြာပြီးတော့မီးရှို့ရတော့မယ်ခေါင်းနဲ့ထဲရတော့မယ်ဒီဟာကြီးကို9ပြားတောင်ပေးဝယ်မဲ့လူမရှိဘူးပုတ်ရမယ်တရားကြီးအတုပတရားကြီးအယိုးစုကြီးဒီပေါ်ဥသိနေတာကဝေဒနာခန္ဓာရဲ့သင်ညာရဲ့သင်္ခါရရဲ့ဝိညာဏရဲ့နာခန္ဓာ၄ပါးဥသိနေတယ်အဲ့ဒီတော့ဒီယုပက်ခန္ဓာယုတ်တရားကြီးပေါ်ဥသိနေတာကဝေဒနာခန္ဓာတော့မသိဘူးခန္ဓာ၅ပါးကိုဘုရားကမြင်အောင်ကြည့်ခိုင်းတာခန္ဓာ၅ပါးတော့မသိဘူးဘာသွားသိလဲတဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့ညောင်းနဲ့နာတယ်ကြိုက်တယ်နာတယ်ဒါသွားသိတော့လေးဘက်ထောက်ပြီးတော့ရှက်တို့ဘလုတ်တို့ငမန်းတို့ငဆင်တို့ဖြစ်ကြတော့ပင်လေကြီးကလည်းနေတယ်အဲ့ဒါကြောင့်မလို့အသေးတက်ဖို့ဟာပြီးတော့အသိပေးတာစိတ်ကလေးတွေပြောင်းပေးတာတင်းနာပေါ်လာလို့ရှိရင်တင်းတယ်လို့များမသိနဲ့ဒါရက်ပြင်းနေတာကယူပက်ခန္ဓာကြီးပဲပေါင်းမဲ့ချီရလို့မသိနဲ့မြင်းနေတာကယူပက်ခန္ဓာဒီပေါ်ဥသိနေတာကဝေဒနာခန္ဓာဖြစ်လာမှတင်းတယ်လို့သင်ညာပေးတာကသင်ညက်ခန္ဓာတင်းတယ်လို့သင်ညာပေးလိုက်မှတင်းတာကြီးဆွဲလမ်းပြီးတော့အယူမဒိဋ္ဌိကြီးဖြစ်ပြီးတော့ဒိဋ္ဌိတဏှာယာကဖြစ်ပြီးတော့အပယ်လေးပါးဒီစိတ်ကသင်ညာကလိန်လိုက်လို့သင်ညာဝိပါလာတာကလိန်လိုက်လို့သင်္ခါရပြုတ်ပြင်ပေးလိုက်လို့အပယ်လေးပါးငါစောင့်ထိုးဆင်းရပါလားဟောဒါသိရောအဲ့တော့တရားဓမ္မများသင်ညာမပေးနဲ့ဝေဒနာတစ်ခုဖြစ်လာလို့ရှိရင်တင်းနာပေါ်လာလို့ရှိရင်ဒီဟာမြင်နေတာကဒီဟာကြီးခန္ဓာကြီးအောင်ယူပက်ခန္ဓာအတုပတရားကြီးပဲဒီပေါ်ဥသိနေတာကဝေဒနာခန္ဓာပဲဝေဒနာခန္ဓာဝေဒနာသာရှိအဲ့ဒီဝေဒနာတွေသိပြီးတော့ဝေဒနာဤအစဝေဒနာဤအလေဝေဒနာဤအဆုံးသဘောလေးဆုံးအောင်တခါတည်းနဲ့လိုက်ကနဦးစိတ်ကလေးကအာနာပါနာတတိဟောတောနာလေးသည်ကာနာလေးသိနေတာကာယသတိပဋ္ဌာန်ကြာထိုင်မှများလာတော့အခုတရားဓမ္မများကြာထိုင်လာတဲ့အချိန်ခါဝေဒနာဖြစ်လာလိမ့်မယ်တင်းတဲ့ဝေဒနာတွေပေါ်လာလိမ့်မယ်တောင်းတဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်လာတဲ့ဝေဒနာတွေသင်္ကတနဲ့အသင်္ကတဒကာမကြီးတွေဒကာကြီးတွေသဘောပေါက်အောင်လို့ဘာလာလို့ခွဲပြမယ်တင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေကျင်းတဲ့ဝေဒနာတွေအောင့်လာတဲ့ဝေဒနာတွေကြိုက်လာတဲ့ဝေဒနာတွေကြက်လာတဲ့ဝေဒနာတွေယိုးကြလာတဲ့ဝေဒနာတွေပူလာတဲ့ဝေဒနာတွေအေးလာတဲ့ဝေဒနာတွေလှုပ်လာတဲ့ဝေဒနာတွေတွန်းတဲ့ဝေဒနာတွေအောင့်လာတဲ့ဝေဒနာတွေသင်္ခါရနဲ့သင်္ကတဓာတ်နဲ့အသင်္ကတဓာတ်စိတ်ကလေးကိုခွဲပြခြင်းလို့သဘောပေါက်လွယ်အောင်လို့သင်္ကတကဘာလဲတဲ့ဝေဒနာကတော့တင်းတာလဲဝေဒနာတောင်းတာလဲဝေဒနာထုံတာလဲဝေဒနာအောင့်တာလဲဝေဒနာကြက်တာလဲဝေဒနာပူတာလဲဝေဒနာဝေဒနာကိုသိရမယ်ဝေဒနာခန္ဓာတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့ဆိုတာအဲ့ဒါစိတ်ဓာတ်သင်္ခါရအဲ့ဒီစိတ်ဓာတ်သင်္ခါရတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့မသိဘဲနဲ့ဝေဒနာတစ်လုံးနဲ့သိရင်စိတ်ဓာတ်သင်္ခါရချုပ်ပြီး
ဝေဒနာတွေရနေပြီဝေဒနာတဏှာမကူတော့ဘူးဝေဒနာမှာဥပါဒံခန္ဓာ၅ပါးမဖြစ်တော့ဘူးအဲ့ဒါပရိစ္ဆေသမုပ္ပါရက်နေတဲ့စိတ်ဝေဒနာကိုဥပါဒံခန္ဓာလွတ်တဲ့စိတ်ဝေဒနာကိုတော့ဝေဒနာမှမသိဘူးမရှိတဲ့တရားတွေသွားပြီးတော့တခါတည်းတင်လိုက်တာတောင်းလိုက်တာညောင်းလိုက်တာကဲလိုက်တာသက်ဆောင်သက်သာလေးတော့နေတော့သေတော့လေးပဲတောက်ပြီးတော့တခါတည်းရှက်တို့ဘလုံတို့ခရုတို့ဖြစ်ကြပြီးတော့ဝေဒနာမှမသိပဲပြီးတာကဘာလဲတင်းနေတောင်းနေထုံနေချင်းနေညောင်းလိုက်တာချီစလုံးပဲပေါင်ပဲကိုပဲလို့ဒီလိုသိတာဒီအသိမျိုးကတော့မိစ္ဆာအသိခေါ်တယ်အဝိဇ္ဇာအသိခေါ်တယ်ပညာအသိခေါ်တယ်ဒီအသိဒီအမြင်မျိုးကလူကတိသသိမ့်စိလူတယောက်မှဖြစ်ဝေဒနာသရင်သိရင်ဒီဝေဒနာလာလိမ့်မယ်ဒီဝေဒနာကိုဝေဒနာမှသိရင်သိဝေဒနာခန္ဓာကိုသိရင်သိဝေဒနာခန္ဓာမှမသိလို့ချင်းတင်းလိုက်တာတောင်းလိုက်တာငါကိုကြီးကပူလိုက်တာငါကိုကဖော်လိုက်တာငါရင်တက်ကကြက်လိုက်တာတို့ဘေးတကသုံးဖို့ဘယ်ပြန်နှပြလှသိရင်ဒီစိတ်နဲ့သိရင်သွားရောအပေလေးပါဘာကြောင့်လဲတဲ့ဝေဒနာသမာဓိမှမရှိပဲဝေဒနာသင်ညာမရှိဝေဒနာသင်ညာကြီးဝေဒနာသင်ညာလို့ပြီးဝေဒနာပညာစောလုံးဆရာတော်ဘုရားကြီးပြောတယ်လို့ပေါ့ဝေဒနာသင်ညာဝေဒနာပညာဝေဒနာသင်ညာကဘယ်ဟာလဲဝေဒနာသင်ညာကတင်လိုက်တာတောင်းလိုက်တာထုံလိုက်တာကျင်လိုက်တာအောင့်လိုက်တာကဲလိုက်တာပူလိုက်တာအေးလိုက်တာလှုပ်လိုက်တာရွလိုက်တာယာလိုက်တာညောင်းလိုက်တာဆိုတာအဲ့ဒါဝေဒနာသင်ညာဝေဒနာသင်ညာလွတ်ပြီးတော့ဝေဒနာပညာကဘာလဲဝေဒနာသင်ညာလွတ်တာကတင်းနဲ့တောင်းနဲ့ထုံနဲ့ဆိုတဲ့စိတ်တွေချုပ်ပြီးတော့ဘယ်စိတ်ဖြစ်နေလဲဝေဒနာခန္ဓာဝေဒနာတလုံးနဲ့သိနေတာဝေဒနာပညာဝေဒနာသင်ညာလွတ်ပြီးတော့ဝေဒနာပညာဖြစ်ပြီးအဲ့ဒါပရိစ္ဆေသမုပ္ပါလွတ်မြောက်နေမက်ဆေ့ကြသွားစိတ်တသင်္ခါရချုပ်သွားတယ်တလုံးနဲ့ပြီးတာများပြီးတာမဟုတ်ဘူးကျက်နဲ့ပုတ်ပြီးတာဒါတင်ညဖို့မှာအသေးတက်ဖို့ဟာကိုစိတ်ကလေးတွေအပင်မခံပြီးတော့နေလားငါလားကိုအသိပေးနေတာတရားဓမ္မများအပင်မခံပြီးတော့ခန္ဓာကိုမငဲ့ကွက်ဖဲနဲ့တရားဓမ္မများအစင်းရဲ့အပင်မခံပြီးတော့တခါတည်းနေလားငါလားပေးတာသရာဝရိယတတိသမာဓိပညာပုံ၅ပါးလက်ကင်ထားအဲ့တော့အရေးကြီးဆုံးကအချက်ကတရားဓမ္မများဖယားရှင်ကိုရောမြတ်ကြီးလည်းခန္ဓာ၅ပါးလှူပြီးပြီခန္ဓာ၅ပါးယုံနာတရားလှူပါ၏အယိုးကြည်ကြည်အရေးခန်းကတထိုင်နဲ့လှူပြီးပါပြီကမ္မထမ်းပြတဲ့ပုဂ္ဂိုလ်လဲခန္ဓာ၅ပါးလှူပြီးပါပြီအဲ့ဒီတော့ဒါနတွေလည်းအောင်သီလတွေလည်းရအောင်ဘာဝနာတွေလည်းရအောင်ဒါနအစသီလလည်းဘာဝနာအဆုံးနဲ့ပိုက်ဆံ၅ပြားမှမကုန်မဲနဲ့ဓမ္မဒါနဖြစ်ဖို့ခန္ဓာမငဲ့ကွက်ဖဲနဲ့လှူလိုက်တဲ့ဒါနအဲ့ဒီဒါနဟာခန္ဓာ၅ပါးကိုအယုကြည်ကြည်အည်ခါလူသိရင်သိမသိတရားရတဲ့ဒီရုပ်ဝေဒနာအစအလေအဆုံးကိုငါအတိလေးဆုံးအောင်လိုက်ကြည့်မယ်ဆိုပြီးတော့ဓမ္မဒါနနဲ့ပြုတ်လိုက်တဲ့ဒါနခန္ဓာမငဲ့ကွက်တဲ့ဒါနအဲ့ဒီဒါနကနိဗ္ဗာန်ပေါ်လိမ့်ဒါနအစသီလလေတဲ့ဝေဒနာသမာဓိရလာလို့ဝေဒနာပေါ်မှာစိတ်ကလေးတည်ငြိမ်ပြီးတဲ့ရုပ်ဝေဒနာပေါ်ယုံနာပေါ်မှာတည်ပြီးဆိုလို့ရှိရဲ့သီလလည်းလုံပြီးသားဖြစ်နေပြီယုံနာတည်နေပြီလောဘဒေါသမောဟဆိုတဲ့စိတ်တွေမရှိဘူးသီလလုံနေပြီဘာဝနာကဘယ်ဟာလဲတဲ့ပွားများတာမင်းတင်းနဲ့တောင်းနဲ့ထုံနဲ့ဆိုတော့မရှိတဲ့တရားပါကွာရှိတာကမြင်နေတာကယူပဲ့ခန္ဓာအတုပါအယူစုကြီးမိမလည်းမဟုတ်ယောက်ျားလည်းမဟုတ်အတုပါတရားကြီးဒီပေါ်ဦးစီးနေတာကဝေဒနာခန္ဓာဝေဒနာတွေကဝေဒနာခန္ဓာတွေပဲဝေဒနာတစ်ခုဖြစ်လာမှသင်ညာကပူတယ်ကြိုက်တယ်ထုံတယ်ဆိုတာသင်ညက်ခန္ဓာသင်ညက်ခန္ဓာကသင်ညာပေးမှဆွဲလန်းခြင်းသင်္ခါရကပြုပြင်ပေးလိုက်တာဝေဒနာကိုနာတယ်လို့သင်ညာပေးလိုက်တော့သင်္ခါရကပြုပြင်ပေးလိုက်တယ်ပြင်လိုက်တယ်လှုပ်လိုက်တယ်အဲ့ဒါသင်ညာပေးတာပြုပြင်ပေးလိုက်ပြီဟောဒုက္ခဝေဒနာမသိဘူးအစနဲ့အလယ်နဲ့အဆုံးနဲ့မသိဘူးပြုပြင်ပေးလိုက်ပြီလေသင်ညာကလိန်လိုက်ပြီလေနာတယ်ကြိုက်တယ်ညောင်းတယ်လို့သင်ညာကပေးလိုက်တာသင်္ခါရကပြုပြင်ပေးလိုက်ပါရောဗျာပြုပြင်ပေးလိုက်တော့ဒုက္ခဝေဒနာကိုအရိယကဖုံးလိုက်ပါရောဗျာဒုက္ခသစ္စာမမြင်ဘူးဗျာအသေးတတ်ဖို့ဟာလဲ
အစအလေအဆုံးကိုလည်းမလိုက်ဘူးဗျာပြင်းနေတာနဲ့အချိန်ကုန်ရောဗျာဒိဋ္ဌိပြုတ်လို့လားတဲ့သေရင်ဘယ်လိုကသမလဲဒီဝေဒနာကသမယ်ဒီဝေဒနာကသရင်နာလိုက်တာလို့ငါတော့တော်အောင်မှပဲညောင်းလိုက်တာလို့ရမလားဗျာမရပါဘူးဒီဝေဒနာကဒင်းချမ်းလာလိမ့်ဒင်းချမ်းလာတော့သေဂာနိစစ်စစ်ကြတော့ငါတတ်လိုက်လိမ့်နာလိုက်တာကြိုက်လိုက်တာထုံလိုက်တာကျင်းလိုက်တာငါတော့သိရတော့မှာပဲဆိုစိတ်သာချအဲ့ဒါဘယ်လဲအပေလေးပါအဲ့ဒါကြောင့်မလို့အပေလေးပါကြာရောက်မဲ့အကုသိုလ်စိတ်တွေဖြစ်မှာဆိုလို့ကုသိုလ်စိတ်ကာမဝဇရကုသိုလ်စိတ်ကလေးဖြစ်အောင်ဟာဘယ်စိတ်လဲတဲ့တင်းတယ်လို့သိလိုက်လို့ရှင်အဝိဇ္ဇာစိတ်ဥပါဒံခန္ဓာ၅ပါးဖြစ်တဲ့စိတ်ဥပါဒံဖြစ်တဲ့စိတ်ဝေဒနာခန္ဓာဝေဒနာကိုသိလိုက်လို့ရှိရင်ဝိဇ္ဇာစိတ်ဥပါဒံလွတ်နေတဲ့စိတ်ဝေဒနာတဏမကုတဲ့စိတ်ဒီဘုရားကစိတ်ပဲဟောတယ်အဲ့တော့ဝေဒနာမှသိပါတင်းနဲ့တောင်းနဲ့ထုံတယ်လို့မသိပါဘူးအဲ့တော့အရေးကြီးဆုံးအချက်ကဘာလဲတဲ့တရားဓမ္မများသရဝရိယတတိသမာဓိပညာဘုံ၅ပါးရှိသရာဆိုတဲ့ဥစ္စာငါဆရာခိုင်းလိုက်လို့သရာသေခြင်းလဲသေရောငါတထိုင်နဲ့အခုကအပေမခံပြီးတော့အသိပေးပြီးတော့သရာနဲ့တင်ပြီးတော့ပေးနေတာအဲ့တော့တရားတော်မှများကလည်းကျင့်တဲ့ပုဂ္ဂိုလ်တွေကလည်းသရာရှိဖို့အရေးကြီးတယ်အပင်မခံပြီးတော့ဒီမဲ့စိတ်ကြီးပြင်ပေးနေတာသရာဝရိယတတိသမာဓိပညာဘုံ၅ပါးရှိတယ်ဘုံ၅ပါးဆိုတာဘယ်ဟာလဲတဲ့သရာဆိုတာဘယ်ဟာလဲတဲ့ငါဆရာခိုင်းနိုင်လို့ငါဖျားတဲ့ခန္ဓာ၅ပါးလှူပြီးပြီကမ္မထမ်းပြတဲ့ပုဂ္ဂိုလ်လည်းခန္ဓာ၅ပါးလှူပြီးပြီသေခြင်းလည်းသေရောအခုတထိုင်မှာရုပ်ဝေဒနာမကုံမချင်းအစနဲ့အလယ်နဲ့မဆုံးမချင်းငါမထတော့ဘူးဆိုတာအဲ့ဒါသရာပဲသေခြင်းလည်းသေရောဒီအချိန်ခါမှာသနှက်နဲ့ပြည့်လည်းငါမထဘူးကင်းကြိုက်လည်းငါမထဘူးသေခြင်းလည်းသေရောဆိုတာအဲ့ဒါသရာစိတ်ပဲသေခြင်းလည်းသေရောအယိုးကြည်အရေးခါလူသေးရင်သေမသေးတရားရဆရာခိုင်းနိုင်လို့မယ်ဆိုတာအဲ့ဒါသရာစိတ်ပဲအဲ့ဒါသရာဝရိယတဲ့နံလေးအပြင်မဲ့ထွက်မှာဆိုလို့နံလေးအပြင်မဲ့ထွက်မှာဆိုလို့တခါတည်းကိုတောင်တွေးအတိတ်ကိုလည်းတွေးလိုက်မယ်မရောက်သေးသောအနာဂတ်စိတ်ကိုလည်းပျော်လိုက်လိမ့်မယ်ပြစ္ဆုတ်ပံတဲ့တဲ့လေးနေအောင်လို့ဝရိယနဲ့နံလေးကိုထိမ့်သိမ့်ဆောက်ရှောက်နံလေးအတိတ်အနာဂတ်တွေးလိုက်မယ်စိတ်ဖြစ်မှာဆိုလို့ဝရိယနဲ့မဲမတွေးနဲ့ဆိုတာနံလေးကိုထိမ့်သိမ့်ဆောက်ရှောက်တာအဲ့ဒါဝရိယစိတ်သတိတဲ့သရာယဝရိယယသတိဆိုတာဘယ်ဟာလဲတဲ့ဘယ်စိတ်လဲတဲ့အကုသိုလ်စိတ်ဖြစ်သွားမှာဆိုလို့ဝေဒနာတစ်ခုပေါ်လာတယ်တင်းနာပေါ်လာမယ်တင်းတယ်လို့သိလိုက်မှာဆိုလို့တောင်းနာပေါ်လာရင်တောင်းတယ်လို့သိလိုက်မှာဆိုလို့ကြိုက်တာပေါ်လာရင်ကြိုက်တယ်လို့သိလိုက်မှာဆိုလို့ထုံနာပေါ်လာရင်ထုံတယ်လို့သိလိုက်မှာဆိုလို့ကြက်တာပေါ်လာရင်ကြက်တယ်လို့သိလိုက်မှာဆိုလို့ပူရာပေါ်လာရင်ပူတယ်လို့သိလိုက်မှာဆိုလို့ယိုကြလာရင်ယိုကြလာတယ်လို့သိလိုက်မှာဆိုလို့အေးဓာပေါ်ရင်အေးတယ်လို့သိလိုက်မှာဆိုလို့အဲ့ဒီစိတ်ကိုအကုသိုလ်စိတ်ကိုဝိပဿနာပညာမဲ့ပညာနဲ့နေပြီးတော့တခါတည်းအကုသိုလ်စိတ်ကနေပြီးကာမဝဇရကုသိုလ်စိတ်ကလေးကိုတင်လိုက်အကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုဝေဒနာပေါ်တင်လိုက်တာအဲ့ဒါပါလေသတိသရာရဲ့ဝရိယရဲ့သတိရဲ့စာတွေကဘုံ၅ပါးတော့မသိပါဘူးအကျင့်တွေကစိတ်တွေရောအကုန်သိရအဲ့တော့စာစိတ်ကိုတော့မသိဘူးအဲ့တော့သရာဆိုတော့ပဲစိတ်လေစိတ်အလုပ်တွေဝိပဿနာတရားဆိုတော့စိတ်အလုပ်အဲ့တော့သရာဆိုတော့ပဲစိတ်လေအယုတ်ကြည်ဤခါသိခြင်းလဲသိရောငါမမဟုတ်ပဲဝေဒနာငါလားမြင်တာကတော့ယူပက်ခန္ဓာအယုစုကြီးအပြာကတာယုတ်ကြီးဒီယုတ်ကြီးကဘာမှသိတတ်တဲ့တရားမရှိဒီပေါ်ဥသိနေတာကဝေဒနာခန္ဓာဖြစ်လာမှသင်ညာကပေးတယ်လိန်လိုက်တယ်သင်ညာဝိပါလာသားကလိန်လိုက်တယ်တင်းတာပါကွာတောင်းတာပါကွာထုံတာပါကွာဆိုတာအဝိဇ္ဇာသင်ညာကလိန်လိုက်အဲ့တော့အဝိဇ္ဇာသင်ညာမပေးဘဲနဲ့ဝိဇ္ဇာသင်ညာပေးလားပညာတ္တမှန်ပါဆိုပညာတ္တမှန်မှပရမသဘောပေါက်တယ်ပညာတ္တလွဲလိုက်လို့ချင်းတင်းနေတောင်းတယ်လို့သင်ညာအဝိဇ္ဇာသင်ညာပညာတ္တမှားသွားပြီဆိုရင်အဝိဇ္ဇာသင်ညာလိမ်လိုက်ပြီဆိုအဝိဇ္ဇာအသိပဲသိဝိဇ္ဇာသင်ညာပြေးလိုက်လို့ချင်းဝိဇ္ဇာညာရလိမ့်အဲ့တော့ပညာတ္တမှန်မှပရမပေါက်တယ်
ပြဉ္ညတ်တလွယ်သွားရင်ပရမတ်ပါလွယ်အဲ့တော့ပြဉ္ညတ်တကဘာလဲတဲ့ဘုရားကဟောထားတာခန္ဓာ၅ပါးသရာဝရိယတတိသမာဓိပညာဘုံ၅ပါးရှိဘယ်လိုဘုံ၅ပါးလဲတဲ့တတိဆိုတာကအကုသိုလ်စိတ်ဖြစ်မှာဆိုလို့ဓာတ်ကြီးလေးပါပေါ်လာတယ်တင်းတဲ့ဝေဒနာတွေပေါ်လာတယ်တင်းတယ်လို့မသိပဲနဲ့အော်မြင်တာကတော့ယူပဲခန္ဓာတတိနဲ့ပြောင်းနေတာအကုသိုလ်ကနေပြီးကုသိုလ်ကာမဝဆရကုသိုလ်စိတ်ကလေးကိုတင်ပေးတယ်မပြုတ်ပြင်ပေးနဲ့တော့ဓမ္မကြီးတွေသဘောလေးကိုသုံးလိုက်ကြည့်ပါမပြုတ်ပြင်ပေးနဲ့နာလို့ပြုတ်ပြင်တာသေဃာနိဆက်ဆက်ပြုတ်ပြင်လို့မရဘူးတထိုင်နဲ့အပယ်လေးပါလွတ်အောင်လို့အပင်မခံပြီးတော့တရားဓမ္မတွေပြမပြင်ပါနဲ့မလှုပ်ပါနဲ့သဘောလေးကိုဝေဒနာတစ်ခုဖြစ်လိုက်ပြင်းပြင်းလေးရှူသွားရှူရမှလည်းမရှက်ပါနဲ့သေတော့ရှက်လို့ဖြစ်သေးလားနှတ်တွေသွေးတွေနှတ်တွေမေးတွေဘာတွေရွဲ့ပြီးတော့ဆွဲစောက်ပြီးအော်အာပြီးသေရောအဲ့ဒါတော့ရှက်မရှက်ဘူးလားတရားထိုင်တာရှက်ဖို့မလိုဘူးကြောက်ဖို့မလိုဘူးအသေးကျင့်နေတာနိဗ္ဗာန်ရဖို့မဟုတ်သေးဘူးတရားထိုင်တာကသောတာပန်ဖြစ်ဖို့မဟုတ်သေးဘူးသရဂံဖြစ်ဖို့မဟုတ်သေးဘူးအနာဂံဖြစ်ဖို့မဟုတ်သေးဘူးနိဗ္ဗာန်လိုချင်လို့မဟုတ်သေးဘူးအသေးကျင့်နေတာသေတတ်ဖို့ဟာကိုစိတ်ကလေးကိုအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုပြောင်းနေတာအကုသိုလ်နဲ့ကုသိုလ်ပြောင်းနေတဲ့စိတ်သောတာပန်ဖြစ်ဖို့သရဂံဖြစ်ဖို့အနာဂံဖြစ်ဖို့ယဟန္တာဖြစ်ဖို့မဟုတ်ဘူးအကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့ပြောင်းတာအဲ့ဒါကြောင့်မို့လို့တရားဓမ္မတွေသရာဝရိယတတိသမာဓိပညာဘုံ၅ပါးရှိဘုံ၅ပါးရှိတယ်ဆိုတော့သရာဆိုတာအယုကြည်ကြည်အည်ခါခါသေခြင်းလဲသေရောငါဆရာခိုင်းတိုင်းလို့ငါတော့သူမှားတဲ့အတိုင်းဟာပြင်ငါလှုပ်လည်းမလှုပ်ဘူးဒီတစ်ထိုင်မှာတော့ငါသီလလဲလုံသွားအောင်သီလလဲလုံသွားအောင်သရာဝရိယတတိသမာဓိပညာဘုံ၅ပါးလည်းရအောင်သေခြင်းလဲသေရောသူသဘောငါဆုံးအောင်လိုက်ကြည့်မယ်ဆိုပြီးတော့ဝေဒနာတစ်ခုပြစ်လိုက်ပြင်းပြင်းလေးရှူသွားပြင်းပြင်းလေးရှူသွားပြီဆိုရင်ဒီဝေဒနာသမာဓိမှနိုင်တယ်အဲ့တော့ဝေဒနာနှာသီးပြားကိုတွန်းတဲ့ကန်တဲ့သိနေရင်ဝေဒနာမသိဘူးဝေဒနာသိနေရင်နှာသီးပြားမသိဘူးအဲ့တော့ဘာနဲ့ကူလိုက်လဲလို့ဝေဒနာသိပြင်းထန်လာတော့နှာသီးပြားပြင်းပြင်းလေးရှူလိုက်တာအဲ့ဒီမှာချိန်လိုက်တာပဲဒီနာလေးကဘယ်မှမပြေဘူးနှာသီးပြားသိလိုက်တာကဒုက္ခဝေဒနာသိလိုက်တာဒုက္ခဝေဒနာဒုက္ခဝေဒနာနာခံစားဒါပဲရှိဒုက္ခဝေဒနာဆိုတာဓာတ်ကြီးလေးပါပေါ်လာတဲ့ဝေဒနာခံစားတာဒုက္ခဝေဒနာနာတိပြသွားပြီးသိလိုက်တာဒုက္ခဝေဒနာနာဟာဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာခံစားတာပဲရှိအဲ့တော့နာတယ်ကြိုက်တယ်ထုံတယ်ကျင်တယ်အောင့်တယ်ရားတယ်လှုပ်တယ်ညောင်းတယ်ဆိုတာဘယ်ကလာတာလဲမရှိတဲ့တရားတွေကိုသွားသိအဲ့ဒါမိစ္ဆာအသိခေါ်တယ်အဲ့ဒီအသိမျိုးကတော့လူသေးလို့လူမဖြစ်တဲ့တရားဒါကြောင့်မို့လို့ဒီအသိမျိုးသိလိုက်မှာဆိုလို့သရာဝရိယတတိသမာဓိပညာဘုံ၅ပါးလက်ကင်ထားကြပါလို့အသိပေးပါတယ်ဘယ်လိုသိရမှာတော့သရာဆိုတဲ့ဥစ္စာအယုတ်ကြည်ကြည်အေးခန်းခါသိခြင်းလဲသိရော့သရာနဲ့နေပါသရာနဲ့ထိုင်ပါထိုင်တဲ့အချိန်ခါမှာအသိပေးနေတဲ့ပုဂ္ဂိုလ်ကသရာဝရိယတတိသမာဓိနဲ့အပင်မခံပြီးပေးနေပါလေသားနဲ့ကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်ကဒီမဲ့သရာမရှိဘူးဆိုလို့ရှိရင်လဲဒါသုခနဲ့သူပဲမတတ်နိုင်တော့ဘူးဘာကြောင့်လဲတဲ့အဲ့တော့အသေးတတ်ဖို့ဟာလာပြီးပေးပါလေသားနဲ့အသေးတတ်ဖို့ဟာမယူလို့ရှိရင်ရာသူဝိုင်းထားတဲ့ဥစ္စာလမ်းပေါက်ရှိပါလေသားနဲ့ပြေးမထွက်ဘူးဆိုလို့ရှိရင်လမ်းတွေတာဝန်မဟုတ်ဘူးလမ်းတာဝန်လည်းမဟုတ်ဘူးဘလို့တာဝန်လဲတဲ့အဲ့တော့အသေးတတ်ဖို့လာပြီးတော့စိတ်ကလေးတွေပြင်ပေးပါလေသားနဲ့နေလားငါလားမလုပ်ဘူးဆိုလို့ရှိရဲ့ဥပဇင်းတို့တာဝန်တော့မဟုတ်ဘူးတရားဓမ္မများတာဝန်မလုပ်နိုင်ဘူးဆိုရင်တရားဓမ္မများတာဝန်ပေါ့အဲ့ဒါကြောင့်မလို့အသိပေးပါတယ်အသေးတတ်ဖို့ဟာကိုကြိုးစားအထုတ်ဖို့ဟာကိုဝေဒနာတစ်ခုဖြစ်လာရင်သရာယဝတိယရဲ့တတိဆိုတာလည်းပြောပြီးပြီအကုသိုလ်စိတ်ကနေပြီးကုသိုလ်ကာမဝဇ္ဇရကုသိုလ်စိတ်ကလေးကိုတင်တာကာမဝဇ္ဇရကုသိုလ်စိတ်ဆိုတာစာစိတ်မျိုးပြောတာမဟုတ်ဘူး
ဝေဒနာတစ်ခုဖြစ်လာရင်တင်းနာပေါ်လာလို့ရှိရင်ဝေဒနာခန္ဓာကိုသိလိုက်ရင်ကာမဝဆရကုသိုလ်စိတ်ခေါ်တယ်လားအစွန်းနှစ်ပါးဒိဋ္ဌိနဲ့တဏှာလွတ်နေတဲ့စိတ်ခေါ်တယ်အဲ့ဒီဒိဋ္ဌိနဲ့တဏှာအစွန်းနှစ်ပါးလွတ်မှကာမဝဆရကုသိုလ်စိတ်ဖြစ်တယ်ကုသိုလ်စိတ်ဖြစ်တယ်အဲ့ဒါမှနတ်ပြည်၆ထပ်သွားတယ်ကာမဝဆရကုသိုလ်စိတ်ဆိုတာယူပါဝဆရကုသိုလ်စိတ်အာယူပါဝဆရကုသိုလ်စိတ်စိတ်တွေအများကြီးရှိအဲ့ဒါကကိုမရောက်သေးလို့ယူပါဝဆရကုသိုလ်စိတ်အာယူပါဝဆရကုသိုလ်စိတ်ဆိုတာဒါတွေကမပြောသေးဘူးအခုကအသေးကျင့်နေလို့ကာမဝဆရကုသိုလ်စိတ်ကလေးကိုတင်ပေးတယ်တင်းတယ်လို့ပေါ်လာရင်တင်းတယ်လို့မသိနဲ့ပฏิစိတ်ဆိုတာအကုသိုလ်စိတ်ကနေပြီးကာမဝဆရကုသိုလ်စိတ်ကလေးကိုဝေဒနာဘောကိုပြောင်းလိုက်တာအဲ့ဒီစိတ်ကလေးနှလုံးပြောင်းတာတင်းတယ်ဆိုတဲ့စိတ်ကနေပြီးဝေဒနာပါလားပြောင်းလိုက်ပေါင်းရဲလို့ဆိုတာကအတုပါပါလားတင်းပါရဲလို့သိလိုက်မှဆိုလို့အတုပါတရားကြီးပဲဝေဒနာတစ်ခုပေါ်လာရင်တင်းတယ်လို့သိလိုက်ရင်ဝေဒနာပဲပြောင်းလိုက်တယ်တင်းတယ်ဆိုတဲ့စိတ်ကအကုသိုလ်စိတ်ကတင်းတယ်လို့သိလိုက်ရင်အကုသိုလ်စိတ်တောင်းတယ်လို့သိလိုက်ရင်အကုသိုလ်စိတ်ကြက်တယ်လို့သိလိုက်ရင်အကုသိုလ်စိတ်ဝေဒနာတစ်လုံးနဲ့သိလိုက်တာကကာမဝဆရကုသိုလ်စိတ်အဲ့ဒီစိတ်ကလေးကိုသိနိုင်ဖို့ဟာလည်းကျဲပါသေးတယ်မကျင်မဲနဲ့စာအုပ်ကြီးလို့ကတော့ဝေးပါသေးဘယ်တော့မှမသိဘူးသိတယ်ဆိုတာအလကားပြောတာသိရင်ဘယ်စိတ်နဲ့သိမလဲဆိုမသိဘူးအဲ့ဒါကြောင့်မလို့တရားဓမ္မတွေလာပြီးတော့ဒီမဲ့အပင်မခံပြီးတော့လာပြီးတော့တရားပြတာငွေကုန်ကြီးကြခံပြီးပင်းတဲ့ပုဂ္ဂိုလ်ကပင်းပါလေသားနဲ့ငွေကုန်ခံပြီးပင်းတဲ့လူပင်းပါလေသားနဲ့အလကားနေပြီးတော့အပယ်လွတ်တဲ့လူကမလုံနိုင်ဘူးဆိုရဲလမ်းတွက်မဟုတ်ဘူးတရားမကြီးပင်းတဲ့တာဝန်လည်းမဟုတ်ဘူးပြတဲ့ပုဂ္ဂိုလ်တာဝန်လည်းမဟုတ်ဘူးမကျင့်မကြာနေလားငါလားမလုပ်ဘူးဆိုလို့ရှိရင်ဒကမာကြီးတွေဒကာကြီးတွေတာဝန်ပဲအဲ့ဒီတော့အရေးကြီးဆုံးအချက်ကသရာယဝရိယယသတိယသမာဓိယပညာယဘုံ၅ပါးဘယ်ဘုံ၅ပါးလဲတဲ့ကာမဝဆရကုသိုလ်စိတ်ကလေးတင်လိုက်ပြီးတော့ဝေဒနာပေါ်တင်းတယ်ဆိုတဲ့စိတ်တောင်းတယ်ဆိုတဲ့စိတ်ထုံတယ်ဆိုတဲ့စိတ်အောင့်တယ်ဆိုတဲ့စိတ်ကြိုက်တယ်ဆိုတဲ့စိတ်ကြက်တယ်ဆိုတဲ့စိတ်ပူတယ်ဆိုတဲ့စိတ်အေးတယ်ဆိုတဲ့စိတ်လှုပ်တယ်ဆိုတဲ့စိတ်အဲ့ဒီစိတ်တသင်္ခါရပရိစ္ဆသမုပ္ပါလဲနေတဲ့စိတ်တွေအဲ့ဒီစိတ်တွေကိုပြစ္ဆုတ်ပါဩမြင်တာကတော့ယူပဲခန္ဓာအတုပါတရားကြီးပုတ်ရမယ်တရားကြီးအယိုးစုကြီးဒီပေါ်ဥစည်းနေတာကဓာတ်ကြီးလေးပါရုပ်ဝေဒနာဒီဆိုတာကဝေဒနာခန္ဓာဝေဒနာပါလားလို့ဒီလိုသိရမြင်တာကယူပဲခန္ဓာအတုပါအယိုးစုကြီးဒီပေါ်ဥစည်းနေတာကဝေဒနာခန္ဓာတစ်လုံးနဲ့သိဝေဒနာပါလားတင်းတာလဲဝေဒနာတောင်းတာလဲဝေဒနာထုံတာလဲဝေဒနာတင်းနဲ့တောင်းနဲ့ထုံတယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြကြိုက်လာတယ်လဲဝေဒနာသိလိုက်ကြအောင့်လာပြန်လဲဝေဒနာသာသိလိုက်ကြကြက်လာတဲ့ဝေဒနာသာသိလိုက်ကြချွေရီယိုကြလာပြန်လဲဝေဒနာသာသိလိုက်ကြပူလာပြန်တော့လဲပူတယ်လို့မသိလိုက်နဲ့ဝေဒနာသာသိလိုက်ကြအေးလာပြန်တော့အေးတယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြလှုပ်လာပြန်တော့လှုပ်တယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြတွန်းလာပြန်တော့တွန်းတယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြငြိမ်နေပြန်တော့လဲငြိမ်တယ်လို့မသိနဲ့ဝေဒနာသာသိလိုက်ကြတစ်လုံးနဲ့များပေးတာမဟုတ်ဘူးဝေဒနာတစ်လုံးနဲ့သိတင်းတယ်ဆိုတဲ့စိတ်ကြောက်တယ်ဆိုတဲ့စိတ်ထုံတယ်ဆိုတဲ့စိတ်အောင့်တယ်ဆိုတဲ့စိတ်ကြိုက်တယ်ဆိုတဲ့စိတ်ကျင်တယ်ဆိုတဲ့စိတ်ကြလာတယ်ဆိုတဲ့စိတ်ယိုကြလာတယ်ဆိုတဲ့စိတ်ပူတယ်ဆိုတဲ့စိတ်အေးတယ်ဆိုတဲ့စိတ်လှုပ်တယ်ဆိုတဲ့စိတ်တွန်းတယ်ဆိုတဲ့စိတ်ကာတယ်ဆိုတဲ့စိတ်အဲ့ဒီစိတ်ဓာတ်သင်္ခါရတွေချုပ်သွားအောင်ဥပါဒါနဲ့ခန္ဓာဖြစ်နေတဲ့ဥပါဒါစိတ်တွေကိုဝိဇ္ဇာဉာဏ်ဝိဇ္ဇာခန္ဓာ၅ပါးဝိဇ္ဇာစိတ်ဖြစ်အောင်ဝိဇ္ဇာပညာဖြစ်အောင်မြင်တာကယူပဲ့ခန္ဓာခံစားမှုသဘောဝေဒနာခန္ဓာဝေဒနာပါလားတင်းတာလဲဝေဒနာတောင်းတာလဲဝေဒနာပဲထုံတာလဲဝေဒနာပဲကြိုက်လာတာလဲဝေဒနာပဲကြက်တယ်လာလဲဝေဒနာပဲပူတာလဲဝေဒနာပဲ
အေးတာလည်းဝေဒနာပဲလှုပ်တာလည်းဝေဒနာပဲကြက်တယ်လာတော့လည်းဝေဒနာပဲဝေဒနာတစ်လုံးနဲ့သိစိတ်တသင်္ခါရချုပ်ပါပြီဗျာမက်ဆေ့ကြသွားပါပြီဗျာအဲ့ဒါမက်ဆေ့ခေါ်တယ်သောတာပတ္တိမက်ခေါ်တယ်တစ်လုံးနဲ့ပေးတာချက်လျင်များနဲ့ပို့ပေးခဲ့တာပဲနောက်သိရင်ဘာစိတ်နဲ့သိမလဲဆိုတာကာမဝဇ္ဇရကုသိုလ်စိတ်ဆိုတာအဲ့ဒါမက်ဆေ့ခေါ်တယ်အဲ့ဒါဝေဒနာတဏမကူတော့ဘူးဝေဒနာတဏမကူလို့ရှိရင်ဥပါဒာလွတ်နေပြီဝေဒနာတဏမကူရင်ဥပါဒာမဖြစ်ဥပါဒာချုပ်နေပြီဆိုရင်ဘဝချုပ်ရင်ဇာတိပါချုပ်အဲ့ဒါသောတာပတ္တိမဲ့စိတ်ကိုဝေဒနာခန္ဓာမဲ့စိတ်ကိုတင်ပေးတာတလုံးနဲ့များများပေးတာမဟုတ်ဘူးဒါကြောင့်မလို့ဝေဒနာတစ်ခုဖြစ်လာရင်အသေးတပ်ဖို့ဟာကိုဝေဒနာတစ်လုံးနဲ့သိပြီးတော့ဝေဒနာတင်းနာပေါ်လဲဝေဒနာသိပြီးအစနဲ့အလယ်နဲ့အဆုံးနဲ့သဘောလေးဆုံးအောင်လိုက်ကြပါလို့အတိပေးပါတယ်ဘာပဲပေါ်ဝေဒနာတစ်လုံးနဲ့သိတာတင်းလိုက်တာတောင်းလိုက်တာညောင်းလိုက်တာပြင်းညင်တဲ့စိတ်တွေကိုမဖြစ်စီနဲ့ပြင်းညင်လာလို့ရှိရင်စိတ်ကတော်ရင်နောက်စိတ်ကတော်ငါမဟုတ်ပဲတင်းနေတောင်းနေဆိုတဲ့ကတင်းနေလို့သွားပြီးပညာပေးလိုက်တင်းနာကြီးဆွဲလာသွားတင်းနေလို့မခံစားခြင်းနဲ့ဒေါသတင်းနာကြီးကန့်ညက်လိုက်တာလောဘဒိဋ္ဌိနဲ့တဏှာလွတ်သေးလားအပယ်လေးပါးလေးဘက်ထောက်ပြီးကြာသွားပြီဝေဒနာခန္ဓာဝေဒနာကိုမသိဘူးဝေဒနာကိုသိရမှာအဲ့တော့တင်းနေတောင်းနေထုံနေခြင်းနဲ့အောင့်နေကမသိနဲ့ပြစ္ဆုတ်ပံတဲ့တဲ့လေးကိုဝေဒနာခန္ဓာတစ်လုံးနဲ့သိတင်းနာပေါ်လဲဝေဒနာတောင်းနာပေါ်လဲဝေဒနာထုံနာပေါ်လဲဝေဒနာအောင့်နာပေါ်လဲဝေဒနာကြိုက်တာပေါ်လဲဝေဒနာကြက်တာပေါ်လဲဝေဒနာပူတာပေါ်လဲဝေဒနာအေးတာပေါ်လဲဝေဒနာလှုပ်တာပေါ်လဲဝေဒနာဆိုတော့သမာဓိရပြီအကုသိုလ်စိတ်ကအကုသိုလ်စိတ်တွေချုပ်ပြီးတော့ကုသိုလ်စိတ်ကလေးကာမဝဇ္ဇရကုသိုလ်စိတ်တစ်လုံးနဲ့ဖြစ်ဝေဒနာတစ်လုံးနဲ့ဖြစ်ကဲသမာဓိတည်ပြီးမပြောင်းမရွှေ့တော့ဘူးတင်းနဲ့တောင်းနဲ့ထုံနဲ့ဆိုတော့စိတ်တသင်္ခါရချုပ်ပြီးဘာစိတ်ကြံနေလဲဝေဒနာခန္ဓာဝေဒနာတစ်လုံးနဲ့ကြံအဲ့ဒါပါလေတဲ့ဝေဒနာပေါ်မှာတည်နေပြီစိတ်ကလေးဝေဒနာတတိဝေဒနာနုပဒနာဖြစ်နေဒီစိတ်ကလေးကပါစိတ်ကလေးတဲ့ကာမဝဇ္ဇရကုသိုလ်စိတ်ခေါ်ရဗျာဒီစိတ်တွေသိရင်စိတ်စာစိတ်တွေသိလို့ကတော့လေးပဲသွားရအောင်မယ်ပြေးရင်နာတက်လိုက်လိမ့်မယ်နာခံရလိမ့်မယ်အဲ့ကြောင့်မလို့ကြိုးစားပြီးတော့တရားဓမ္မတွေအသီလာပေးတာပဲအပင်မခံပြီးတော့အသနာအောင်တခါတည်းအသီလာပေးတာကြိုးစားအားမထုတ်လို့ရှိရင်လဲဒါကတော့ကိုယ်သဘောပေါ့ဗျာကိုကြတာမဟုတ်ပါဘူးသူကြတာပဲအဲ့တော့အပင်လေးပါကြခြင်းလို့ရှိရင်လည်းပဲတော်ရင်တော်ကြပေါ့လေရုပ်ဝေဒနာဆောင်းအောင်မတိုင်းနဲ့ပြင်လိုက်ကြလှုပ်လိုက်ကြဒိဋ္ဌိမပြုတ်ဘူးဝေဒနာတစ်ခုဖြစ်လာလို့ရှိရင်ပြင်မယ်ဆိုလို့ရှိရင်ဒိဋ္ဌိဘယ်တော့မှမပြုတ်ဘူးသိရင်လည်းအပယ်မလို့ဘူးဝေဒနာတစ်ခုဖြစ်လိုက်ပြင်းပြင်းလေးရှူသွားဘယ်လိုပြင်းပြင်းလေးရှူအောင်ဝေဒနာပြင်းရင်ပြင်းပြင်းလေးရှူသွားအဲ့တော့စိတ်ကလေးကဘယ်လိုဖြစ်လာလဲတဲ့ဝေဒနာကိုဒုက္ခဝေဒနာကိုမသိဘူးနာသီပြပြေးသီးလိုက်ဝေဒနာသီးလိုက်နာသီပြပြေးသီးလိုက်ဝေဒနာသီးလိုက်နဲ့ဒုက္ခနဲ့ဒုက္ခခံစားနေတဲ့သဘောလေးတွေးလိုက်နာဟာငါထားတဲ့နေရာမနေပါလားဝေဒနာတော့သီးလိုက်တာကဒုက္ခဝေဒနာနာသီပြပြေးသီးလိုက်တာကဒုက္ခဝေဒနာနာပြေးเสียဘယ်မှာရှိလဲအရှူနဲ့လိုက်တော့နာသီပြပဲပြေးသီးနာသီပြပြေးသီးလိုက်တာကဒုက္ခဒါကြီးလေးပါရုပ်ဝေဒနာကိုသိလိုက်တာဒုက္ခနံတရားဟာဒုက္ခနဲ့ဒုက္ခခံစားနေပါလားခံစားခြင်းသဘောတရားဟာဝေဒနာခန္ဓာပဲဝေဒနာခန္ဓာကနေပြီးနံတရားဟာဒုက္ခနဲ့ဒုက္ခခံစားနေပါလားဝေဒနာခန္ဓာဆိုတာ message ဖို့စိတ်ဖြစ်ရဝေဒနာခန္ဓာသည်နာမယ်နာဟာဒုက္ခနဲ့ဒုက္ခခံစားပါလားဒုက္ခဆိုတာလည်းပညာပဲဒုက္ခဆိုလို့ရှိရင်ဒေါသဖြစ်မယ်ဒုက္ခဆိုရင်လောဘဖြစ်မယ်ဒုက္ခလည်းမရှိဒုက္ခလည်းမရှိပြစ္ဆုတ်ပံဝိညာဉ်စိတ်ကလေးကဘယ်လိုလဲဆိုသဘောလေးကြည့်သဘောလေးတွေးလိုက်ဖို့စိတ်ဖြစ်သွားလိမ့်မယ်ဘယ်လိုသဘောလေးလဲတင်နာပေါ်လဲခံစားတယ်ခံစားတတ်တဲ့သဘောသက်သက်ကလေးတောင်းတာပေါ်လဲခံစားတဲ့သဘောသက်သက်ကလေးထုံနာပေါ်လဲခံစားတယ်ကြက်တာပေါ်လဲခံစားတယ်ရိုးကြလာတာလဲခံစားတယ်ပ
ပူတာပေါ်လဲခံစားတယ်အေးတာပေါ်လဲခံစားတယ်လှုပ်တာပေါ်လဲခံစားတယ်သဘောတက်ကလေးရှိတော့အဲ့ဒီလိုသိသွားပြီဆိုဖို့စိတ်ဖြစ်ပါပြီဗျာသောတာပတ္တိမက်ဆေ့ကဝေရณะခန္ဓာကိုသိလိုက်တာသောတာပတ္တိမက်ဆေ့နာဣသာမြင်ညလက္ခဏာလေးကိုခံစားတဲ့သဘောတက်ကလေးသိလိုက်ရင်အဲ့ဒါဖို့စိတ်ပဲလွတ်နေပြီသံယောဇဉ်သုံးပါလွတ်သွားပြီမိစ္ဆာဒိဋ္ဌိကြီးပြုတ်ပြီအဲ့ဒီအတိလေးနဲ့သိကြမယ်ဆိုလို့ရှိရင်သမီးတို့သားတို့ရေဝေဒနာဆုံးအောင်တိုက်အခုပေးနေတာသိညာခန္ဓာလိုက်လို့သဘောလေးဆုံးအောင်လိုက်တာကပညာသိညာအတိလေးနဲ့တော့ငါတို့သိပြီလို့များတော့ဝေဒနာဆုံးအောင်မလိုက်ဘဲနဲ့မနေနဲ့ဝေဒနာကနေပြီးတဏှာကိုနေပြီးဒေါသဖြစ်လိမ့်မယ်အပယ်လေးပါတွန်းချလိုက်လိမ့်မယ်အဲ့ဒါကြောင့်မလို့ကြိုးစားပြီးတော့ရုပ်ဝေဒနာပေါ်လာလို့ရှိရဲ့ဝေဒနာခန္ဓာဝေဒနာကနေပြီးစိတ်ကြီးပြောင်းလိုက်တင်နာပေါ်လဲခံစားတယ်တောင်းနာပေါ်လဲခံစားတယ်လှုပ်တာပေါ်လဲခံစားတယ်ခံစားတာပဲရှိနာရကြိုက်တယ်ဆိုတော့ဘယ်ရတာမရှိတော့ဘူးဟောကာလသုံးပါလွတ်မြောက်ပရိစ္ဆသမုပ္ပါလွတ်မြောက်သွားစိတ်တည်နော်စိတ်တည်လာပြီးပြင်ပေးတာပြည့်ရင်အစဉ်ပြင်ရင်ခဏစိတ်ကလေးတွေမှဒီလိုမပြင်လို့ရှိရင်နာလိုက်တာကြိုက်လိုက်တာထုံလိုက်တာကျင်လိုက်တာအောင်းလိုက်တာငါတော့ညောင်းတယ်ငါတော့မလုပ်နိုင်ဘူးငါကိုကြီးကဝရတယ်ငါတော့ညောင်းလို့ပါသွားရောလေးဘက်တောက်ပြီးတော့တခါတည်းလေးဘက်ပြစ်ပြီးတော့ရေတဲ့ဖင်လာရှောချနာရကြိုက်တယ်ဆိုရင်ဘယ်တော့မှအပေမလုပ်ဘူးဘာကြောင့်လဲတဲ့ဝေဒနာပညာမှမလုပ်ပဲဝေဒနာပညာဝေဒနာပညာဝေဒနာပညာလွတ်ပြီးဝေဒနာပညာဖြစ်အောင်လို့တရားတော်ကအသိပေးတာသေတတ်ဖို့ဟာကိုတခါတည်းစိတ်ကလေးကိုပြင်ပေးတာအပင်မခံပြီးအသာနာအောင်လို့အကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးတင်ပေးတယ်သရာဝရိယတတိသမာဓိပညာတဲ့ဘုံ၅ပါးပညာဆိုတဲ့ဥစ္စာနာဣသာမြင်ညလက္ခဏာပြစ္ဆုတ်ပါပေါ်စေယုံနာမှာခံစားတတ်တဲ့သဘောလေးဆိုတော့နာဖြစ်ပြက်ဆုံးနေတော့အော်ငါရှေ့ကိုမရှိတော့ပါလားနာဖြစ်ပြက်ဆုံးပါလားသာယောဇဉ်သုံးပါလွတ်ပြီးမိစ္ဆာဒိဋ္ဌိကနေပြီးသမာအသိဖြစ်နေပြီးနာသာမြင်ညလက္ခဏာသဘောတရားလေးပဲရှိပါလို့လားဆိုတာအဲ့ဒါငါတရား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တဲ့ဝေဒနာပညာလွတ်ပြီးဝေဒနာပညာဖြစ်ပြီးဘယ်တော့မှငါအပယ်လေးပါမကြောက်ရောက်ဘူးဝေဒနာကိုလောဘဒေါသမောဟဆိုတဲ့တရားတွေမရှိတော့ဘူးဘယ်တော့မှငါအပယ်လေးပါမကြောက်ရောက်ဘူးလို့အဲ့ဒီလိုသိလိုက်တာကဘာလဲဝိဇ္ဇာပညာပဲသရာဝရိယတတိသမာဓိပညာသမာဓိဆိုတာဘာလဲဘယ်တော့မှမပြောင်းမလွဲတော့ဘူးပြစ္ဆုတ်ပါဝေဒနာတစ်ခုပေါ်လာရင်တင်းနာပေါ်လဲခံစားတယ်တင်းတယ်လို့မသိတော့ဘူးခံစားတတ်တဲ့သဘောသက်ကလေးသဘောလေးသိထုံနာပေါ်လဲခံစားတယ်ကြက်ထာပေါ်လဲခံစားတယ်လှုပ်လာတာပေါ်လဲခံစားတယ်အောင့်လာတာပေါ်လဲခံစားတယ်ကြိုက်လာတာပေါ်လဲခံစားတယ်ရိုးကြလာပြန်လဲခံစားတယ်ပူရာပေါ်လဲခံစားတယ်အေးရာပေါ်လဲခံစားတယ်တွန်းနာပေါ်လဲခံစားတယ်ငြိမ်ဝစ်ပြီးပြပြီးငြိမ်သက်နေတာလဲခံစားတယ်ခံစားတဲ့သဘောသက်ကလေးဖြစ်အဲ့ဒါပါလေဖို့စိတ်ဖို့စိတ်ဆိုတာပါလေတဲ့မိစ္ဆာဒိဋ္ဌိဥပါဒံခန္ဓာ၅ပါးအပယ်လေးပါးကြာရောက်မဲ့အဝိဇ္ဇာခန္ဓာ၅ပါးချုပ်ဝိဇ္ဇာခန္ဓာ၅ပါးဖြစ်အဝိဇ္ဇာခန္ဓာ၅ပါးကဘယ်လဲတင်နာပေါ်တာဥပါဒခန္ဓာ၅ပါးဖြစ်ပြန်ပြီနောက်ထုံနာပေါ်လို့ထုံတယ်လို့သိပြန်ပြီထုံတဲ့ခန္ဓာ၅ပါးဖြစ်ပြန်ပြီကြိုက်တာပေါ်လို့ကြိုက်တယ်လို့သိရင်ခန္ဓာ၅ပါးဖြစ်ပြန်ပြီအောင့်နာပေါ်လို့အောင့်တယ်လို့သိရင်ခန္ဓာ၅ပါးဖြစ်ပြန်ပြီအဝိဇ္ဇာခန္ဓာ၅ပါးစေတသိက်တွေဥပါဒံနဲ့ခန္ဓာဖြစ်အခုဟာကဝိဇ္ဇာခန္ဓာ၅ပါးတလုံးနဲ့ရှိတော့တယ်စိတ်ဓာတ်သင်္ခါရချုပ်ပြီးတော့စေတသိက်တွေချုပ်ပြီးတော့မဖြစ်မပြတ်တဲ့ဝိဇ္ဇာခန္ဓာ၅ပါးဖြစ်အဝိဇ္ဇာချုပ်တယ်ဝိဇ္ဇာကြားနေတယ်ခံစားတယ်ဆိုတော့သောတာပတ္တိမဲ့သောတာပတ္တိဖို့ဆိုတာ
ဝိဇ္ဇာခန္ဓာ၅ပါးဖြစ်တယ်တစ်လုံးနဲ့တင်နာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင်းနာလည်းခံစားတယ်ဝိဇ္ဇာခန္ဓာ၅ပါးဖြစ်တယ်ဝိဇ္ဇာခန္ဓာ၅ပါးဆိုတာဘယ်လိုလဲတဲ့တင်းတယ်လို့သိလိုက်ပြီဆိုလို့ရှိရင်အဝိဇ္ဇာခန္ဓာ၅ပါးတင်းတယ်လို့သိလိုက်တာတင်းတယ်လို့သိလိုက်တာမြင်တာကယူပဲခန္ဓာဝေဒနာခန္ဓာဖြစ်လာလို့ဝေဒနာခန္ဓာဖြစ်လာရင်တင်းတယ်ဝေဒနာပေါ်လာရင်ဝေဒနာခန္ဓာတင်းတယ်လို့တင်ညာပြလိုက်တာတင်ညက်ခန္ဓာတင်နာကြီးဆွဲလန်းသွားတာကတင်သင်္ခါရခန္ဓာတင်းတယ်လို့ခံစားလိုက်တာဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးအခုကအဲ့ဒါကဥပါဒခန္ဓာ၅ပါးဝိဇ္ဇာခန္ဓာ၅ပါးကနာဣသာမြင်ညလက္ခဏာပြစ္ဆုတ်ပံသာမြင်ညလက္ခဏာလေးခံစားတတ်တဲ့သဘောသက်ကလေးဝေဒနာတစ်ခုပေါ်လာတယ်မြင်တာကတော့ခံစားတာမြင်လိုက်တဲ့ယူပဲ့ခန္ဓာခံစားတယ်လို့သိညာပဲခံစားတယ်လို့သိလိုက်တာဝေဒနာခန္ဓာခံစားတယ်လို့သိညာပေးလိုက်တာသိညက်ခန္ဓာခံစားတာကိုဆွဲလာနေတာကသင်္ခါရခန္ဓာခံစားတာပဲလို့ခံစားလိုက်တာဝိညာဉ်နဲ့ခန္ဓာဟောဝိဇ္ဇာတစ်လုံးနဲ့ဟောကအဝိဇ္ဇာခန္ဓာ၅ပါးဒါကဝိဇ္ဇာခန္ဓာ၅ပါးဟောအဝိဇ္ဇာခန္ဓာ၅ပါးချုပ်ပြီးဝိဇ္ဇာခန္ဓာ၅ပါးဖြစ်နေတာကိုအဲ့ဒါစာလို့တော့သိမှာမဟုတ်ဘူးတကယ်အစစ်ခန္ဓာမှာရှာတဲ့ပုဂ္ဂိုလ်ကြတော့ဝိဇ္ဇာနဲ့အဝိဇ္ဇာသိတာတွေဝိဇ္ဇာခန္ဓာ၅ပါးဖြစ်နေဖို့အဝိဇ္ဇာခန္ဓာ၅ပါးချုပ်သွားဖို့အဲ့ဒီလိုသိမှအပေတကားပြပြီးနိဗ္ဗာန်ဝင်ကြမယ်ဒါကြောင့်မလို့သေသေးချာချာဘာသာစကားနဲ့ဘာသာလို့တင်ပြီးတော့စိတ်တွေကိုပြင်ပေးလို့မှနေလားငါလားမှမလုပ်လို့ရှိရင်သေသေးချာချာခန္ဓာကိုဝေဒနာကိုကြည့်တော့ဘယ်လိုလဲဆိုတာမြင်တာကဒါယူပဲ့ခန္ဓာကြီးခန္ဓာ၅ပါးဟာမြင်တာကယူပဲ့ခန္ဓာခံစားနေတာကဝေဒနာခန္ဓာပညာပေးနေတာတင်းနေတောင်းနေထုံနေဆိုတာအဲ့ဒါပညာခန္ဓာပညာဝိပါဒကလိမ့်လိုက်ပြီဆွဲလန်းသွားပြီတင်းတာလဲဆွဲလန်းနေတောင်းတာလဲဆွဲလန်းနေထုံတာလဲဆွဲလန်းနေကျင်တာလဲအောင်းတာကြိုက်တာပူတာဒါတွေပညာဝိပါဒကလိမ့်လဲလို့တခါတည်းစိတ်တသင်္ခါရတွေဖြစ်တယ်ဆွဲလန်းကုန်တာပဲຢာကကကြီးတဲ့လောဘမခံစားခြင်းနဲ့ဒေါသယုံနဲ့နာသိသလားတဲ့လက္ခဏာကိုသိလားတဲ့မသိမသိတော့အဲ့ဒါတင်းနေတောင်းနေထုံနေဆိုတော့ပညာကကြီးလိမ့်တာအဲ့ဒီပညာလိမ့်တိုင်းခါနေရမျက်စိကလည်းပညာကလိမ့်နေနာပေါက်ကလည်းပညာလိမ့်နေနှာခေါင်းပေါက်ကလည်းပညာလိမ့်နေပါးစပ်ကလည်းပညာလိမ့်နေကိုယ်ပေါက်ကလည်းပညာလိမ့်နေမနှောကလည်းပညာလိမ့်နေအဲ့ဒီပညာအလိမ္မခါညနေတော့အစ္ဆတသနာကနေပြီးတော့ဧကောဓမောသမုတ်စေတာရသွားပြီဆိုရင်တင်းနာလည်းခံစားတယ်တောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင်းနာလည်းခံစားတယ်ကြက်ထားလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားတယ်ရတာလည်းခံစားတယ်ညောင်းတာလည်းခံစားတယ်မျက်စိနဲ့မြင်လိုက်တာလည်းခံစားတယ်ကြားလိုက်တဲ့အသံလည်းခံစားတယ်နားနဲ့အနံ့လည်းခံစားတယ်ရတာစားကြိုက်လည်းခံစားတယ်ထိလိုက်တဲ့အတွေ့လည်းခံစားတယ်သိလိုက်တဲ့ဓမ္မလည်းခံစားတယ်လှမ်းသွားပြန်လည်းခံစားတယ်ချလိုက်ပြန်လည်းခံစားတယ်ထိုင်မြန်လည်းခံစားတယ်ရိုးရမ်းလည်းခံစားတယ်ပေါက်ထားလည်းခံစားတယ်အိတ်လိုက်တာလည်းခံစားတယ်ဆိုတော့စိတ်တသင်္ခါရရှိသေးလားနာဖြစ်ပြဆုံးနေဝိညာဉ်စိတ်ကလေးပဲရှိတော့စေးဆိုးဝါမရှိတော့ဘူးပြစ္ဆုတ်ပံကပရိဝိညာဉ်စိတ်ကလေးတခုတည်းရှိတော့တယ်အဲ့ဒါဓမ္မသဘောကြီးအဲ့ဒါမှဖိုလ်စိတ်ခေါ်တယ်တရားဆိုတာမေ့နေတာမဟုတ်ဘူးဖိုလ်ဆိုတာမေ့နေတာမဟုတ်ဘူးအကုသိုလ်စိတ်နဲ့ကုသိုလ်စိတ်အကုသိုလ်စိတ်ဆိုတာမိစ္ဆာကုသိုလ်စိတ်ဆိုတာဝိဇ္ဇာအဝိဇ္ဇာနဲ့ဝိဇ္ဇာအဝိဇ္ဇာနေရာကိုဝိဇ္ဇာကနေရာယူလိုက်တာမေ့နေတဲ့တရားမျိုးမဟုတ်ဘူးအခုတော့မေ့နေတာဒီလောကကြီးမှာများတယ်မေ့နေတာနဲ့မောနေတာနဲ့မေ့နေလို့ရှိရင်ကိုချိုးနေပြီနတ်ပြည်6ထပ်သွားခြင်းတော့ဘယ်စိတ်နဲ့သွားမလဲပြမာ20သွားခြင်းတော့ဘယ်စိတ်နဲ့သွားမလဲနိဗ္ဗာန်သွားခြင်းတော့ဘယ်စိတ်နဲ့သွားမလဲအကုသိုလ်စိတ်ကုသိုလ်စိတ်နဲ့နိဗ္ဗာန်ရောက်မရောက်ဘူးအကုသိုလ်စိတ်ဖြစ်နေလို့နိဗ္ဗာန်မရောက်ဘူးကုသိုလ်စိတ်ဖြစ်နေလို့နိဗ္ဗာန်မရောက်ဘူးအကုသိုလ်စိတ်ကုသိုလ်စိတ်လွတ်တဲ့စိတ်ကနိဗ္ဗာန်အခုဟာကာမဝဇ္ဇရကုသိုလ်စိတ်ဆိုတော့နတ်ပြည်ယူပါဝဇ္ဇရကုသိုလ်စိတ်ဆိုတော့ဗြဟ္မာပြည်
အာယူပါဝဇာကုသိုလ်စိတ်ဆိုတော့ဗြဟ္မာပြေအဲ့ဒီတော့ဒီစိတ်တွေကိုသိပါမှဒီစိတ်တွေမှမသိလို့စာစိတ်တွေသိလို့ချင်းရင်သေဂာနိဆက်ကြငါစိတ်နဲ့သိလိမ့်မယ်ငါစိတ်နဲ့သိလို့ချင်းငါသာခံကြတော့အဲ့ဒါကြောင့်မလို့စိတ်ကလေးကိုပြင်ပေးနေတာတရားဓမ္မတွေအပင်မခံပြီးအတန်ကိုနာအောင်ပေးနေတာခန္ဓာကိုမညာဘူးအပေလေးပါလွတ်မြောက်အောင်လို့စိတ်ကလေးတွေလာပြီးပြုပြင်ပေးတာမှတရားဓမ္မကသရာဝရိယတတိသမာဓိဘုံငါးပါးလက်ကင်မထားပဲနဲ့နာလိုက်တာကဲလိုက်တာတော်ခြင်းပြီးဆိုပြီးတော့ဒီတိုင်းထပြီးပြမယ်ရုပ်ဝေဒနာအစအလေအဆုံးမှကာယသတိပဋ္ဌာန်ကနေပြီးဝေဒနာသတိပဋ္ဌာန်နာပြောင်းတယ်ဝေဒနာကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအေးဓာတ်ကလေးခံစားတယ်စိတ်ကလေးကစိတ်ကလေးကဒုက္ခဝေဒနာခံစားတော့ဒုက္ခဝေဒနာကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအေးဓာတ်ကလေးခံစားချမ်းသာတယ်အဲ့ဒီစိတ်ကလေးစိတ်ဓာတ်သတိပဋ္ဌာန်တစ်ချိန်တစ်ခါရောက်ဘူးတဲ့ပုဂ္ဂိုလ်အပင်လွတ်တယ်ဘာနဲ့ဥပမာတူလဲလို့ဆိုလို့ရှိရင်ရေကြီးကြီးရေအိုက်ွက်ထဲမှာဖားတငယ်လေးများမလှုပ်မရှက်ဘဲနဲ့စိတ်ကလေးဟာဒုက္ခဝေဒနာတွေကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးအေးလေးကိုခံစားပြီးတော့ငြိမ်သက်ပြီးတော့တခါတော့ချမ်းသာအဲ့ဒီလိုဒုက္ခဝေဒနာတွေကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ချမ်းသာတော့ဒုက္ခခံစားဒုက္ခကုံဆုံးသွားတဲ့အချိန်ခါမှာဒုက္ခခံစားတော့သုခရိဘုံနတ်ပြည်6ထပ်ရောက်ပါပြီဗျာတထိုင်နဲ့လွတ်တယ်ရုပ်ဝေဒနာကိုအစနဲ့အလယ်နဲ့အဆုံးနဲ့ဝေဒနာတစ်ခုတည်းသိပြီးတော့ဝေဒနာသိလိုက်လို့ရှိရင် message ခံစားတဲ့သဘောလေးကိုသိရင်ဖို့စိတ်အဲ့ဒီနှစ်စိတ်တည်းကိုသိပြီးဘယ်စိတ်လိုက်ဝေဒနာဘောကိုတင်းတယ်လို့မသိနဲ့တောင်းတယ်လို့မသိနဲ့ထုံတယ်လို့မသိနဲ့အဲ့ဒါစိတ်တွေကိုလာပြီးတော့ပြုပြင်ပေးနေတာအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးပြင်ပေးနေတာနောက်ကိုဒီစိတ်တွေဘယ်တော့မှမဖြစ်စီနဲ့ဒီစိတ်တွေဖြစ်ရင်ခွေးတွေဝက်တွေနွားတွေရေထဲကငမားတွေငဆင်တွေဘလွတ်တွေရွှတ်တွေဖြစ်ကုန်မယ်ပင်လေကြီးကလည်းနီးတယ်နီးလို့ဒါကြောင့်မလို့ဒီစိတ်တွေဖြစ်မလို့ပင်လေတဲ့ကြာမှဆိုလို့လာပြီးတော့အကုသိုလ်စိတ်တွေကိုကုသိုလ်စိတ်ကလေးကိုကာမဝဆရာကုသိုလ်စိတ်ကလေးပြင်ပေးတာလုံရင်လုံကြမလုံတဲ့ပုဂ္ဂိုလ်သက်ဆောင်သက်သာလေးနေတဲ့ပုဂ္ဂိုလ်ခွေးတွေဝက်တွေနွားတွေကတော့ကျိတ်သေးတယ်ငါးတွေကတော့ကျိတ်သေးငါးတွေကလည်းငါ6တွေကပေါ်ပါပြီအဲ့ဒါတွေကဘလူတွေများထင်တယ်ခုနတော့ကခမုံဆရာတော်ဖရာကြီးဟောသွားတယ်ငါးတွေမဖြစ်ဘူးများမထင်နဲ့ငါးတွေဖြစ်တာဘလူမသိယုံနဲ့နာနေငါးတွေသတ်မှာငါအနံကြောက်တာသူတို့လည်းနာနဲ့ယုံနဲ့ပဲဘလူတွေများထင်လေယုံနာမသိတဲ့ပုဂ္ဂိုလ်တွေနာရယ်ကြီးသိတဲ့ပုဂ္ဂိုလ်တွေကြိုက်တာကြီးသိတဲ့ပုဂ္ဂိုလ်တွေထုံနာကြီးသိတဲ့ပုဂ္ဂိုလ်တွေအောက်နာကြီးသိတဲ့ပုဂ္ဂိုလ်တွေကြက်ထာကြီးသိတဲ့ပုဂ္ဂိုလ်တွေညောင်းနာကြီးသိတဲ့ပုဂ္ဂိုလ်တွေကောင်းရဲလို့သိတဲ့ပုဂ္ဂိုလ်တွေမိန်းမရဲလို့သိတဲ့ပုဂ္ဂိုလ်တွေယောက်ျားရဲလို့သိတဲ့ပုဂ္ဂိုလ်တွေချောတယ်လှတယ်ဝါတယ်ဖြူတယ်ဖွေးတယ်ဒီလိုသိတဲ့ပုဂ္ဂိုလ်တွေရေထဲကငါးကြီးပဲမှလူသေးလို့လူမဖြစ်ဘူးဒါကြောင့်မလို့ဒီစိတ်တွေဖြစ်မှာဆိုလို့အကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်တွေအပင်မခံပြီးစိတ်တွေလာပြုတ်ပြင်ပေးတာမသိလို့ပြုတ်ပြင်တာမဟုတ်ဘူးသိလို့ပြောတာမသိပဲနဲ့လာပြီးတော့တရားမပြဘူးသိလို့လာပြတာအဲ့တော့လုံရင်လုံကြအပယ်လေးပါကြားရောက်ခြင်းလည်းမလုံနဲ့စိတ်မပြောင်းနဲ့နာလာကြီးပဲသိပြင်လိုက်တော့တော်လိုက်ကြအပယ်လေးပါကြားခြင်းတော်အပယ်လေးပါမကြားခြင်းလို့ရှိရင်ရုပ်ဝေဒနာအစနဲ့အလယ်နဲ့အဆုံးနဲ့ဝေဒနာသိပြီးအဆုံးလိုက်ခြင်းလိုက်ခံစားတတ်တဲ့သဘောလေးသိပြီးအစနဲ့အလယ်နဲ့အဆုံးလိုက်ခြင်းလိုက်ဥပဇင်ကတော့နောက်ပိတ်ဆုံးသာသနာဒီမဲ့မညာနိုင်ဘူးလက်ပြဖုံးနဲ့ပြည့်စွင်နဲ့ခံမယ်ဘာကြောင့်လဲတဲ့ဟင်းနောက်ပိတ်ဆုံးသာသနာအကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့လာပြီးတော့ပြုတ်ပြင်ပြီးတော့သာသနာကြီးရှင်းတာပဲအဲ့ဒါလုံကြမလုံဖဲနဲ့တော့မနေနဲ့အဲ့ဒါအပင်မခံပြီးအသံကိုနာအောင်អော်ပြီးတော့ပြောနေတာပါသရာနဲ့ဒါသရာနဲ့ပြောနေတာနော်ဒေါသနဲ့ပြောနေတယ်လို့မထင်နဲ့သရာရသကျင်တို့တရားဓမ္မတွေသိသကျင်တို့ဥပဇင်တို့လိုသိသကျင်တို့ဥပဇင်တို့လိုရသကျင်တို့တရားဓမ္မတွေကိုသရာဝရိယတတိသမာဓိဘုံငါးပါးလက်ကင်ထားပြီးသေခြင်းလဲသေရောငါတရားပြရင်နဲ့ခန္ဓာပြက်ခြင်းပြက်ဆိုပြီးတော့သရာဝရိယတတိနဲ့တခါတည်းနင်းပြ
အဲ့တော့တရားဓမ္မတွေကလည်းသရာရှိဖို့အရေးကြီးတယ်သေခြင်းနဲ့သေရောဟာဒီဥပဇင်းကြီးကနေလားငါလားပြနေတဲ့ဥစ္စာတို့ကအပယ်လေးပါလွတ်အောင်တထိုင်နဲ့မလုံနိုင်ဘူးလားလုံနိုင်ရမှာပေါ့သရာရှိဖို့အရေးကြီးတယ်သေခြင်းနဲ့သေရောသူကအပင်မခံပြီးပြနေတာအဝေးကြီးကလာပြီးတော့အပင်မခံပြနေတာတို့ကအိမ်ကနေပြီးသက်ဆောင်သက်သာလေးနဲ့နေပြီးတော့တို့တနာကြီးခွဲနှစ်နာရီလောက်ဟာကိုအပယ်လေးပါလွတ်မြောက်အောင်ဟာကိုတို့မလုံနိုင်ဘူးလားသေခြင်းလဲသေရော့လာတော့လာတဲ့အခါကိုတို့လှုပ်တော့မယ်ဆိုပြီးတော့အဲ့ဒီသရာဝရိယသတိသမာဓိပညာဘုံ၅ပါးလက်ကင်ထားလိုက်မယ်ဆိုလို့ချင်းဓမ္မကြီးတွေစိတ်သာကြတော့နောက်ကြတော့လူလိမ်မခံရဘူးသေရင်ဘယ်စိတ်နဲ့သေမလဲဆိုတော့သိကုန်ရောတင်းတယ်လို့သိတဲ့စိတ်တောင်းတယ်လို့သိတဲ့စိတ်ထုံတယ်လို့သိတဲ့စိတ်ဒီလိုသိလို့ရှိရင်တော့ငါတော့အပယ်ကြရတော့မယ်သိရမှာကပါလေဩပြစ္ဆုတ်ပံဝေဒနာတွေဖြစ်လာလို့ရှိရင်တင်းတဲ့ဝေဒနာတွေဖြစ်လာမယ်တောင်းတဲ့ဝေဒနာတွေဖြစ်လာရင်နာဣသာမြညာလက္ခဏာခံစားတဲ့သဘောလေးနဲ့သိပြီးငါသိရတော့မယ်ဟောသိသွားပြီအသေးတတ်သွားပြီဝေဒနာကိုဆုံးလိုက်ကြည့်ဆုံးအောင်လိုက်ကြည့်ရင်တွေးလိမ့်မယ်ဝေဒနာဒီမြဲနေတဲ့တရားမဟုတ်ဝေဒနာဒီမမြဲဘူးတဲ့ဘုရားကမြဲတဲ့တရားမှမဟုတ်ပဲဖြစ်လာရင် तू ပြောင်းလဲတော့မယ်ဖြစ်လာရင်ပြက်ရမယ်တရားဖြစ်လာရင်ချုပ်သွားရမယ်တရားပူတာရှိရင်မပူတဲ့သဘောတရားကြိုက်တာရှိရင်မကြိုက်တဲ့သဘောတရားအောင့်တာရှိရင်မအောင့်တဲ့သဘောတရားရှိဒီထဲမှာခန္ဓာထဲမှာဒီမဲ့ဒုက္ခဒုက္ခရှာကြည့်ပါဒုက္ခတွေ့လို့ရှိရင်ဒုက္ခတွေ့မယ်ပူတာရှိရင်မပူတဲ့သဘောတွေ့လိမ့်မယ်ကြိုက်တာရှိရင်မကြိုက်တဲ့သဘောတွေ့လိမ့်မယ်ထုံတာရှိရင်မထုံတဲ့သဘောကြက်တဲ့လာတာရှိရင်မကြက်တဲ့သဘောအောင့်တာရှိရင်မအောင့်တဲ့သဘောလှုပ်တာရှိရင်မလှုပ်တဲ့သဘောရိမ့်ရိုင်တာရှိရင်မရိမ့်ရိုင်တဲ့သဘောငြိမ်ဝစ်ပြီးပြားနေလို့ရှိရင်မငြိမ်ဝစ်ပြီးပြားမရှိတဲ့သဘောအဲ့ဒီသဘောတရားတွေထိုးထွင်းပြီးတော့ဒုက္ခဒုက္ခဆိုတာသေးသေးချာချာမြင်လာပါလိမ့်အဲ့ဒီတော့သဘောပေါက်လာပါလိမ့်မယ်နိဗ္ဗာန်ဆိုတာအပြင်မဲ့ရှာရတာမဟုတ်ပါလားသူဒုက္ခနဲ့ဒုက္ခဆိုတာဘယ်မှာလဲခန္ဓာထဲမှာရှိပါလားဒုက္ခဆိုတဲ့ဥစ္စာယုံနဲ့နာဖြစ်လာရင်ဒုက္ခယုံနဲ့နာချုပ်သွားရင်ဒုက္ခဒုက္ခဒုက္ခဆိုတာနိဗ္ဗာန်ဆိုတာအပြင်ဘက်မရှိပါလားခန္ဓာကိုယ်ထဲမှာဒုက္ခဒုက္ခဒုက္ခရှိရင်ယုံနဲ့နာဒုက္ခလွတ်မြောက်ရဲ့ဒုက္ခဆိုတာကနိဗ္ဗာန်ပဲဆိုတာသိရောဗျခန္ဓာကိုရှာမှသဘောတွေ့ခန္ဓာမရှာလို့ရှိရင်စောင့်ထဲရှာလို့ကတော့အပြင်ဘက်ကြီးပြဉ္ညာကြီးဘယ်တော့မှမရဘူးသားမသေလို့ရှိရင်အပယ်လေးပါလဲဘယ်တော့မှမလုပ်ဘူးငါနဲ့သေမှာပဲအဲ့ဒီတော့ခန္ဓာမှာရှာကြဒုက္ခဒုက္ခရှာလို့ရှိရင်ဘယ်မှာရှာမလဲခန္ဓာရှာနိဗ္ဗာန်ရှာရင်ဘယ်မှာရှာခန္ဓာမှာရှာအပြင်ဘက်ဘယ်တော့မှမရှိဘူးခန္ဓာထဲမှာနိဗ္ဗာန်ရှိလိမ့်မယ်ငြိမ့်အေးတဲ့သဘောတရားတဏှာငြိမ့်နေတဲ့သဘောတရားဒိဋ္ဌိပြုတ်နေတဲ့သဘောတရားကိလေသာခေါင်းပါနေတဲ့သဘောတရားယူစည်းခြင်းကိလေသာဒုက္ခဒုက္ခလွတ်ပြီးတော့အာသဝခန်းချောင်နေတဲ့သဘောတရားဒီခန္ဓာထဲမှာငြိမ့်အေးတဲ့သဘောတရားတွေတွေ့လိမ့်နိဗ္ဗာန်အပြင်ဘက်ကိုမရှိဘူးခန္ဓာထဲမှာရှိတယ်တဏှာငြိမ့်အေးတယ်ဒုက္ခဒုက္ခလွတ်နေတယ်တဏှာဖြစ်နေတဲ့စိတ်တဏှာလွတ်မြောက်ငြိမ့်အေးနေတဲ့စိတ်ဒိဋ္ဌိဖြစ်နေတဲ့စိတ်ဒိဋ္ဌိပြုတ်နေတဲ့စိတ်တဏှာဖြစ်နေတဲ့စိတ်တဏှာငြိမ့်နေတဲ့စိတ်ဥပါဒာဖြစ်နေတဲ့စိတ်ဥပါဒာချုပ်နေတဲ့စိတ်အဲ့ဒီစိတ်တွေသိလိုက်လို့ရှိရဲ့နိဗ္ဗာန်မြင်ပါပြီဗျာအဲ့ဒါကြောင့်မလို့တရားဓမ္မတွေသရဝရိယသတိသမာဓိပညာဘုံ၅ပါးလက်ကင်ထားပြီးတော့ဝေဒနာတစ်ခုပြစ်လာလို့ရှိရင်ရှေ့စိတ်ကလေးကတော်ကျင်လာတဲ့စိတ်ဖြစ်ပေါ်လာလို့ရှိရဲ့နောက်စိတ်ကလေးကသိခြင်းနဲ့သိရောငါမမဟုတ်ပဲယုံနဲ့နာတထတိဖြစ်ပြီးတထတိချုပ်နေတယ်ယုံဝေဒနာနာခံစားနေတယ်တင်တာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားတယ်အောင့်တာလည်းခံစားတယ်ကြက်တာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားရတာလည်းခံစားတတ်တဲ့သဘောသက်သက်ကလေးပဲရှိဝ
ဝိညာဉ်စိတ်ကလေးကမရှိတဲ့စိတ်တွေကတင်းလိုက်တာတောင်းလိုက်တာထုံလိုက်တာကျင်လိုက်တာအောင့်လိုက်တာကြိုက်လိုက်တာပူလိုက်တာအေးလိုက်တာလှုပ်လိုက်တာရွာလိုက်တာဆိုတာအဲ့ဒါစိတ်ဓာတ်သင်္ခါရတွေအဲ့ဒါအဝိဇ္ဇာစိတ်တွေအဲ့ဒါဥပါဒခန္ဓာ၅ပါးတွေဥပါဒခန္ဓာတွေဖြစ်ကုန်အဲ့ဒါကအပေလေးပါကြာရောက်မဲ့စိတ်တွေအပေလေးပါဘယ်တော့မှမလွတ်တဲ့စိတ်တွေဥပါဒခန္ဓာ၅ပါးဖြစ်တဲ့စိတ်တွေဝေဒနာတဏှာကူးတဲ့စိတ်တွေဝေဒနာမှာတဏှာဖြစ်ပြီးတော့ဥပါဒာနဲ့ခန္ဓာဖြစ်ပြီးတော့ခွေးစိတ်ဝက်စိတ်နွားစိတ်လောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ဖြစ်ကုန်ပြီအဲ့ဒါဒီစိတ်တွေကဘာလဲတဲ့လောဘစိတ်ဆိုတာပိဋ္ဌာဒေါသစိတ်ဆိုတာငရဲမောဟစိတ်ဆိုတာတလိ္ဆာမာနစိတ်ဆိုတာအယံငရဲအဲ့ဒီစိတ်တွေဖြစ်ကုန်ဒါကြောင့်မို့လို့အပယ်လေးပါကြာရောက်မှစိုးလို့စိတ်ကလေးဟာကိုအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုကာမဝဇ္ဇရကုသိုလ်စိတ်ကလေးတစ်စိတ်တည်းဖြစ်အောင်သမာဓိဧကောဓမောတစ်ခုတည်းတည်သွားအောင်သမုတ်စေကဖြစ်အောင်ဆိုပြီးတော့တခါတည်းစိတ်ကလေးကိုအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုတင်ပေးတာတရားဓမ္မတွေကလည်းပဲသရာရှိဖို့အရေးကြီးတယ်သိခြင်းနဲ့သိရောဟဲ့ငါမှမဟုတ်ပဲမြင်နေတာကတော့ယူပဲ့ခန္ဓာကြီးဒီပေါ်ဥသိနေတာကဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်လာမှသင်ညာကတင်းနေတောင်းတယ်လို့သင်ညာကပေးတာသင်ညာကလိန်လိုက်တာသင်ညာအလိန်ငါမခံတော့ဘူးရှိတာကတော့ဘာလဲဝေဒနာခန္ဓာမြင်တာကယူပဲ့ခန္ဓာခံပေါ်လာတာကဝေဒနာခန္ဓာဒီပေါ်ဥသိနေတာကဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်မှဝိညာဏကခံစားတယ်သင်ညက်ခန္ဓာနဲ့သင်္ခါရခန္ဓာချုပ်ပါရဲ့ဟောမြင်နေပြီဟောကွဲပါရောယူပဲ့ခန္ဓာရဲ့ဝေဒနာခန္ဓာရဲ့ခံစားမှုဝိညာဉ်နဲ့ခန္ဓာရဲ့ဟောနာခန္ဓာ၄ပါးနာခန္ဓာ၄ပါးကသင်ညက်ခန္ဓာပေးလိုက်တော့သင်္ခါရကပြုတ်ပြင်လိုက်တော့သင်ညက်ခန္ဓာနဲ့သင်္ခါရခန္ဓာချုပ်မြင်တာယူပဲ့ခန္ဓာဒီပေါ်ဥသိနေတာကဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်မှဝိညာဏကခံစားတယ်ခံစားတဲ့သဘောသက်သက်ကလေးပဲရှိတယ်ဆိုတော့ဟောလွတ်မြောက်သွားခန္ဓာ၅ပါးဥပါဒတရားချုပ်အဲ့ဒီလိုသိလိုက်ပြီဆိုရင်တလောကလုံးပရိစ္ဆသမုပ္ပါလည်းသိပရိစ္ဆသမုပ္ပါလေရတရားပရိစ္ဆသမုပ္ပါယတ္တတရားပရိစ္ဆသမုပ္ပါလွတ်မြောက်တဲ့တရားပိဋကသုံးပုံကုံအောင်အကုန်သိခန္ဓာမှာရှာတွေ့လိမ့်ဘုတ်ထဲရှာတကြီးလေးပါဘုတ်ထဲတွေ့လိမ့်မယ်စာရီပရမတ်စာရီသဘောတရားတွေအကြောင်းအကျိုးတွေသဘောတရားတွေတွေ့ပါလိမ့်အဲ့ဒီလိုသဘောတရားတွေ့ပြီဆိုတော့ဘုရားရှင်ကိုတော်မြတ်ကြီးဟာဘုံထဲရှာတော့ပရိယတ်တွေဘိဒကသုံးပုံတွေသူကထွက်ဟဲဖို့သစ္စာလေးပါဟောပါရဲ့ဘုရားဘယ်မှာရှာလဲခန္ဓာထဲမှာပရမတ်စာရီရှာခန္ဓာ၅ပါးမြောင်ကြည့်တရားဓမ္မတွေလည်းပဲခန္ဓာ၅ပါးမြောင်ကြည့်တွေ့ပါလိမ့်အဲ့တော့သဘောတရားဘယ်မှာရှိတယ်လဲတဲ့ခန္ဓာမှာရှိခန္ဓာမှာတော့မရှာဘူးအပြင်မဲ့ရှာတော့ပညာတွေ့ခန္ဓာမှာရှာရင်ပရမတ်တွေ့အပြင်မဲ့ရှာရင်ပညာတွေ့ပညာသိပရမတ်သိနှစ်သိဟာဘယ်ဟာယူမလဲတဲ့ပညာသိကမရှိတဲ့တရားသိပညာသိကသမုဒိသစ္စာပရမတ်သိကဘာလဲတဲ့ရှိတဲ့သစ္စာခန္ဓာမှာရှိတာကပရမတ်သစ္စာမရှိတဲ့သစ္စာကဘာလဲတဲ့သမုဒိသစ္စာမရှိတာလဲရှိတယ်ဘာသစ္စာလဲတဲ့သမုဒိသစ္စာလည်းရှိတယ်အဲ့ဒီတော့သမုဒိသစ္စာနဲ့ပရမတ်သစ္စာနဲ့နှစ်နေဟာပညာနဲ့ပရမတ်ပဲပညာအသိပရမတ်အသိနှစ်ဌာနရှိတဲ့အ ਨੇ ကခန္ဓာကိုပရမတ်အသိမြင်အောင်ဟာကိုခန္ဓာမှာရှာတွေ့တယ်သဘောတရားသဘောဟုတ်တော့လောကုတ်သဘောတရားပဲရှိတယ်ဒီသဘောတရားဟာဝေဒနာသဘောပဲရှိကင်တွယ်လို့လည်းမရဘူးဝေဒနာခန္ဓာဟာဝေဒနာဟာသဘောလေးတင်နာလည်းသဘောတရားလေးတောင်းတယ်ဝေဒနာလည်းသဘောတရားလေးထုံနာလည်းသဘောတရားလေးအောင့်နာလည်းသဘောတရားလေးကြိုက်လာတာလည်းသဘောတရားလေးကင်လို့မရတွယ်လို့မရသဘောသက်သက်ကလေးကင်တယ်လို့တင်းတယ်လို့ဝေဒနာဖြစ်လာရင်တင်းတယ်လို့ပြာစံရသလားပြလို့လည်းမရဘူးသဘောလေးသဘောဟုတ်တော့လောကုသဘောတရားပဲရှိဒီသဘောတရားကိုတော့မသိဘူး
ပညာကြီးတွေလျှောက်တဲ့တော့သေတော့အပေလေးပါကြာကုန်ရောအဲ့ဒါကြောင့်မလို့ကြိုးစားပြီးတော့တရားဓမ္မတွေဝေဒနာတစ်ခုဖြစ်လာရင်ရှေ့စိတ်ကတော်ခြင်းလာလို့ရှိရင်နောက်စိတ်ကလေးကတွန်းတင်ပါသေခြင်းနဲ့သေရောငါမမဟုတ်ပဲရုပ်ဝေဒနာနာခံစားတဲ့သဘောသက်သက်ကလေးတင်တာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားတယ်အောင့်တာလည်းခံစားတယ်ကြက်တာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားတယ်ရင်းရိုင်တာလည်းခံစားတယ်ခံစားတဲ့သဘောသက်သက်ကလေးပဲရှိအဲ့ဒီခံစားတဲ့သဘောသက်သက်ကလေးတစ်လုံးတည်းကိုဧကောဓမောတစ်ခုတည်းတဲ့တီအောင်နှလုံးသွင်းလိုက်ဘယ်တော့မှငါအပေလေးပါမကြတော့ဘူးလို့ဘာကြောင့်လဲတဲ့အဲ့လိုလောဘဒေါသမောဟမှာဝေဒနာတဏှာမှမရှိတော့လောဘစိတ်ချုပ်သွားပြီအပေလေးပါကြားရောက်မဲ့ကံဝေဒနာတဏှာမကူတော့အဲ့ဒါကြောင့်မလို့အတိတတ်ပါတယ်လို့ကြိုးစားအထုတ်ကြပါအတိပေးပါတယ်ဗျာဒီလိုမှနေလားငါလားမလုပ်လို့ရှိရင်ဝေဒနာများတဏှာကူးမယ်ဆိုလို့ရှိရင်သေဂာနီးဆဲဆဲတရားဓမ္မများဓာတ်ကြီးလေးပါကတော့သတ်မှာပဲပထဝီဓာတ်ကသတ်မယ်ဆိုတော့ခန္ဓာကိုယ်ကြီးတောင့်တင်းပြီးတော့မေးခိုင်းသေးမယ်အာဘောဓာတ်ကသတ်မယ်ဆိုတော့ဖောရောင်ပြီးကြပ်ပြီးသေးမယ်တေဇောဓာတ်ကသတ်မယ်ဆိုတော့ပူခြင်းလဲပူသေးမယ်အေးခြင်းလဲအေးသေးမယ်ဝါယောဓာတ်ကသတ်မယ်ဆိုတော့အမလီမူးလိုက်တာဆိုပြီးတော့အောက်ရင်လဲအောက်ပြီးတော့တွန်းပြီးတော့ကန်သတ်လိုက်အဲ့တော့ဒီဝေဒနာတွေအခုအတည်းကဒီဝေဒနာသမာဓိရအောင်ဝေဒနာသင်ညာလုပ်ပြီးဝေဒနာပညာဖြစ်အောင်အခုအတည်းကအလိအကျင့်လုပ်ပြီးတော့ဒီဝေဒနာကိုနင်လားငါလားတိုက်ထားသေအသေးကျင့်နေရဝိပဿနာဆိုတာအသေးကျင့်တဲ့တရားဟေးဝိပဿနာတရားကျင့်တာနင်တို့ဘာလို့ကျင့်တယ်လဲပြောလို့မေးလို့ရှိရင်ဟေးတို့နိဗ္ဗာန်လိုချင်လို့မဟုတ်သေးဘူးဟာအသေးကျင့်နေတာအသေးကျင့်နေတာတော်တော်ကြာသေးရမှာအခုအတည်းကအလိအကျင့်လုပ်ပြီးအသေးကျင့်နေရတဲ့တရားနိဗ္ဗာန်လိုချင်လို့ကျင့်တဲ့တရားမဟုတ်ဘူးနိဗ္ဗာန်ရောက်တာကသူ့ဟာသူရောက်လိမ့်မယ်အခုကျင့်ရတဲ့တရားကအသေးကျင့်နေရတဲ့တရားတော်တော်ကြာလဲသေရမယ်သေပင်သေရညာတော်လဲတဲ့အသိလေးနဲ့သေဖို့ဟာကိုအရေးကြီးတယ်အကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးတင်ထားနိုင်ဖို့အရေးကြီးတယ်အဝိဇ္ဇာအသိကဝိဇ္ဇာအသိလေးဖြစ်ဖို့အရေးကြီးတယ်ဒါကြောင့်မလို့အသေးကျင့်တဲ့တရားအသေးတတ်တဲ့တရားအသေးလွတ်မြောက်တဲ့တရားအိုခြင်းလွတ်တဲ့တရားနာခြင်းလွတ်တဲ့တရားအဲ့ဒါကြောင့်မလို့ကြိုးစားအားထုတ်ကြပါလို့အသိပေးပါတယ်ဗျာဘာလို့ရှိနေတဲ့ပုဂ္ဂိုလ်ကလည်းဒီမှာနှလုံးမသွင်းမဲနဲ့ဒီမှာအိပ်ပြောကုန်မနော်နည်းနည်းလေးသမာဓိရှိတော့ဝေဒနာသိကြီးခံနိုင်တယ်ဝေဒနာသိကြီးခံနိုင်တော့တခါတည်းကိုမရှုတော့ဘူးနှလုံးမသွင်းဘူးနှလုံးမသွင်းမဲနဲ့တော်တော်ကြာကြာတဆဆငှိုက်ရောမက်ဒီဝင်มาရောဗျာဘာမက်ဒီဝင်နေလဲဆိုတော့အိတ်တဲ့မက်ဒီမလျှော့ပါနဲ့သရာအရေးကြီးပါလေဝေဒနာတစ်ခုပေါ်လာရင်အစနဲ့အလယ်နဲ့အဆုံးနဲ့သဘောလေးကိုဆောအောင်လိုက်ကြည့်ပါတထိုင်လေးနဲ့သေတတ်အောင်နေလားငါလားတိုက်ပါဝေဒနာမကုန်မဲနဲ့ထသွားပြီဆိုလို့ရှိရင်အိမ်ကြလို့ရှိရင်လည်းဒီဝေဒနာခံစားရလိမ့်ဝေဒနာကြီးဟာတခါတည်းကိုမချုပ်တော့ဘူးရုပ်မချုပ်တော့နာမချုပ်ဘူးအဲ့တော့ရုပ်ချုပ်မှနာချုပ်တယ်ရုပ်ဝေဒနာကုန်သွားရင်နာနဲ့ခံစားမှုသဘောချုပ်သွားတာအဲ့တော့အရေးကြီးဆုံးချက်ကဘာလဲသဘောလေးကိုဆောင်းအောင်လိုက်ကြည့်ပါမညာပါနဲ့ခန္ဓာကြီးကိုဒီခန္ဓာကြီးကသန္တရာလာဇန်တည့်တဲ့ကညာလာတော့တရားအရေးကြီးပါလေလျှော့မပေးနဲ့ဝေဒနာပြင်းရင်ပြင်းပြင်းလေးရှူသွားပါဝေဒနာခိုင်မာရင်သဘောတရားဖြစ်နေပြီတဲ့ပထဝီဓာတ်ကြီးတက်နေတယ်တဲ့ထုံကျင်ကြိုက်ခဲပြီးတော့မရှိမဆန့်ဖြစ်နေလို့ရှိရင်ဝါယောဓာတ်ဥဆောင်ပြီးတော့တင်းပြင်းပြင်းလေးရှူပေးလိုက်ပါ
ဝါယောဓာတ်ပြင်းပြင်းလေးတွန်းပေးလိုက်လို့ရှိရင်ပထဝီဓာတ်ကြီးခိုင်မာခြင်းလက္ခဏာချုပ်ပါလိမ့်မယ်အဲ့တော့ဝေဒနာပြင်းလာရင်ပြင်းပြင်းလေးရှူသွားပါသမာဓိနဲ့ပညာနဲ့ချိန်မှာဒီလိုမှမချိန်ဘူးဆိုလို့ရှိရင်ဝေဒနာကသိပ်ပြင်းထန်ရှူလည်းမရှူတော့ဘူးဆိုဝေဒနာမှာဥပါဒံဖြစ်ပါလိမ့်မယ်ဝေဒနာဥပါဒံလွတ်သွားအောင်လုပ်ပါဝေဒနာအရေးကြီးတယ်သိရင်ဒီဝေဒနာလာမယ်ဒီဝေဒနာလာပြီဆိုလို့ရှိရင်ဝေဒနာကိုစိတ်လွတ်သွားပြီဆိုလို့ရှိရင်ဖြစ်မြင်မိမြင်ရသည်သိမိသိရသည်အပြင်ဘက်ညှို့လိုက်ပြီဆိုရင်ခန္ဓာ၅ပါးဖြစ်ပြီးအပေကြရောအဲ့တော့ဝေဒနာကိုရှိဝေဒနာခံစားနေရရင်ဝေဒနာမလွတ်ပါနဲ့ဝေဒနာဤသဘောတရားကိုအစနဲ့အလယ်နဲ့အဆုံးနဲ့သဘောလေးဆုံးအောင်လိုက်ပါသဘောကိုဆုံးအောင်လိုက်ကြည့်ပါမညာပါနဲ့ညာနေလို့ရှိရင်ဒီခန္ဓာကြီးသံဃာလာစံတိတဲ့ကညာလာမညာပါနဲ့ရှေ့စိတ်ကတော်ရင်နောက်စိတ်ကတွန်းတယ်မှာအပယ်၄ပါးနဲ့နတ်ပြည်နဲ့အခုကလဲနေတာအပယ်ဘုံနဲ့နတ်ဘုံနဲ့လဲနေတာအသေးကျင့်နေရတဲ့တရားအဲ့တော့ဒီရုပ်ဝေဒနာကိုနိုင်အောင်တိုက်ပါတော်မပြစ်လိုက်ပါနဲ့ရုပ်ဝေဒနာကိုချုပ်မှထားပါမချုပ်မချင်းမထားပါနဲ့မိုးနေကြီးလင်းပါစေတထိုင်လေးနဲ့ရအောင်ဟာအသေးကျင့်နေတာတရားကလျှော့မပေးပါနဲ့တထိုင်နဲ့ရအောင်ဝေဒနာပြင်းရင်ပြင်းပြင်းလေးရှူသွားဝေဒနာသိပြန်တော့လေတင်းနဲ့တောင်းတယ်လို့မသိနဲ့နာဣသာမြင်ရလက္ခဏာဘယ်လိုခံစားကြလဲဆိုတော့သဘောလေးကိုလိုက်နေပါသဘောလေးလိုက်နေသဘောတွေးပါလိမ့်မယ်ဝေဒနာနာဘယ်လိုခံစားကြလဲဆိုတော့သူသဘောလေးကိုလိုက်ကြည့်တင်းနာလည်းခံစားတောင်းနာလည်းခံစားတယ်ထုံနာလည်းခံစားတယ်အောင့်နာလည်းခံစားကြက်တက်လာတာလည်းခံစားပူတာလည်းခံစားအေးတာလည်းခံစားလှုပ်တာလည်းခံစားရင်းရိုင်တာလည်းခံစားမူတာလည်းခံစားနာဣသာမြင်ညလက္ခဏာဟာရုပ်ဝေဒနာခံစားတဲ့သဘောလေးပဲရှိအဲ့တော့ခံစားတဲ့သဘောလေးကိုဘယ်လိုခံစားသလဲဆိုတော့သဘောလေးကိုဆော့အောင်လိုက်ကြည့်ဝေဒနာမကိုယ်မထနဲ့တထိုင်လေးနဲ့အပယ်လွတ်အောင်လို့ပေးနေတာဝေဒနာကုံမထပါဝေဒနာကုံပြီဆိုရင်တော်နိုင်တယ်မကုံမဲနဲ့တော့မထနဲ့ဝေဒနာတန်းလိုက်နဲ့ထသွားလို့ရှိရင်ဝေဒနာကလည်းအိမ်ကြရင်ကုံမှာမဟုတ်ဘူးဝေဒနာတွေခံစားနေရအဲ့တော့ဝေဒနာကုံအောင်တိုက်ပါလျှော့မပေးနဲ့လျှော့ပေးလိုက်ပြီဆိုဝေဒနာအရှုံးပေးလိုက်ပြီဆိုလို့ရှိရင်ကိုချိုးနဲ့အဲ့တော့အခုချိန်ကြမှာဝေဒနာကိုသဘောကိုကုံဆောအောင်လိုက်ပါနာဘယ်လိုခံစားရလဲဆိုတာတော်ခြင်းတဲ့စိတ်တွေဖြစ်ပေါ်လာမယ်တော်ခြင်းတဲ့စိတ်တွေဖြစ်ပေါ်လာရင်နောက်စိတ်ကလေးကတွန်းတယ်ငါမှမဟုတ်ပဲရုပ်ဝေဒနာနာခံစားနေတာပါလားဝေဒနာခံစားရရင်ပြင်းပြင်းလေးရှူသွားပါလျှော့မပေးနဲ့သရာအရေးကြီးပါပြီရှေ့စိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်မှာအယူကြီးကြီးအီခါသိခြင်းနဲ့သိရောငါမှမရှိပဲနာသူလည်းမရှိကြိုက်သူလည်းမရှိထုံသူလည်းမရှိအောက်သူလည်းမရှိကြက်သူမရှိပူသူမရှိအေးသူမရှိရုပ်ဤသဘောတရားပြောင်းလဲဖောက်ပြန်နေနာဤသဘောတရားကပြောင်းလဲရုပ်အပေါင်းကိုပြောင်းလဲညွတ်ပြီးခံစားတယ်ရုပ်ကဖောက်ပြန်တဲ့နာကခံစားတယ်ခံစားတတ်တဲ့သဘောသက်သက်ကလေးပဲရှိတယ်မတော်ပါနဲ့ဝေဒနာမကုန်ရင်မထပါနဲ့ဒီလိုသေးသေးချာချာအသိပေးနေတာဝေဒနာကုန်မှထပါလျှော့မပေးနဲ့သရာအရေးကြီးပါတယ်တရားဓမ္မများတထိုင်လေးနဲ့အပယ်လေးပါတော့အောင်လို့ဒီရုပ်ဝေဒနာအစနဲ့အလဲနဲ့အဆုံးကိုသိအောင်လို့
သေတတ်ဖို့ဟာကိုအသိပေးနေတာသရာအရေးကြီးပါတယ်ရှော့မပေးပါနဲ့ရှေ့စိတ်နဲ့နောက်စိတ်တော့သေခြင်းလဲသေရောငါမှမဟုတ်ပဲဆိုတော့ဒီစိတ်ကိုထားပါဒီစိတ်ကိုထားမှသရာရှိတယ်ဝေဒနာကုန်ရဲ့တော်နိုင်တဲ့ဝေဒနာမကုန်လို့ရှိရင်မတော်ပါနဲ့တထိုင်နဲ့လွတ်မြောက်သွားအောင်ကြိုးစားပါသေလည်းမသေနိုင်ဘူးတရားထိုင်လို့သေသွားတဲ့မသာရလို့မရှိဘူးဒီဝေဒနာဆိုတာလည်းမြဲနေတဲ့တရားမဟုတ်ဘူးမမြဲတဲ့တရားလို့ဘုရားဟောတာလည်းမမြဲဘူးဒလစေကြီးပြောင်းလဲနေတဲ့ဖောက်ပြန်နေတဲ့ယုတ်အဲ့တော့ယုတ်ဤသဘောပြောင်းလဲဖောက်ပြန်နေတဲ့ယုတ်ဟာဘယ်လိုနာခံစားတယ်လဲဆိုနာကိုလိုက်ရမယ်နာဘယ်လိုခံစားတယ်လဲဆိုတာခံစားတဲ့သဘောလေးကိုသေသေးချာချာလိုက်ပါတထိုင်နဲ့လွတ်မြောက်သွားအောင်ရှော့လည်းမပေးပါနဲ့တိုးတိုးစကားပြောတဲ့ကလည်းတိုးတိုးပြောပါသွားရဖြည်းဖြည်းသက်သာသွားပါထိုင်နေတဲ့ပုဂ္ဂိုလ်တွေဝေဒနာမကုန်တဲ့ပုဂ္ဂိုလ်တွေရှိပါသေးတယ်တိုက်နေရတဲ့ပုဂ္ဂိုလ်တွေရှိပါသေးတယ်သွားရင်တိုးတိုးတိတ်တိတ်ကလေးသွားပါအခုနေခါမှာဝေဒနာခံစားနေရတာနာလေးဘယ်မှမပြေအောင်လို့အသေးတတ်ဖို့ကျင့်နေရပါတယ်အဲ့တော့နာလေးဟာသေခါနီးဆဲဆဲဒီဝေဒနာကိုဘယ်လိုသိပြီးတော့အသေးလေးကဆုံးအောင်လိုက်နေရနာလေးအပြင်ဘက်ထွက်သွားမှာဆိုလို့နာလေးအပြင်ဘက်ထွက်သွားပြီဆိုရင်မြင်ပြီးမြင်အားတွေမြင်လိုက်လိမ့်မယ်ညွတ်မိညွတ်အားတွေညွတ်လိုက်လိမ့်မယ်ရေတွေညွတ်မယ်တောတွေညွတ်မယ်ခွေးတွေမြင်ခွေးတွေညွတ်လိမ့်မယ်အဲ့ဒီလိုညွတ်မှာဆိုလို့အခုဝေဒနာအစနဲ့အလယ်နဲ့အဆုံးနဲ့ကိုယ်ဆုံးအောင်လိုက်ပြီးတော့တခါလေသဘောလေးဆုံးအောင်လိုက်ဝေဒနာကိုကုံမထားမကုံပဲနဲ့မထားနဲ့ဝေဒနာခံစားနေရမယ်တညာလုံးသဘောကိုဆုံးအောင်လိုက်ကြည့်သူသဘောကဘယ်လိုလဲဝေဒနာဤသဘောတရားကဘယ်လိုလဲခံစားတဲ့နာဤသဘောကဘယ်လိုလဲအဲ့ဒီသဘောတရားလေးကိုကုံစအောင်ကြည့်သဘောဆုံးမထားပါရုပ်ဝေဒနာကုံမထားပါမကုံမချစ်မထားပါနဲ့ရာစိတ်တည်းရှင်းစိတ်နဲ့နောက်စိတ်တွန်းအယုတ်ကြည်ကြည်အည်ခါခါသေရင်လည်းသေရောဟဲဆိုတဲ့ဒီစိတ်ကိုထားပါသရာအရေးကြီးပါပြီဒီချိန်ခါမှာသရာပဲမတော်လိုက်ပါနဲ့ဝေဒနာမကုံမချစ်မထားပါနဲ့တထိုင်နဲ့အပဲလေးပါလွတ်မြောက်အောင်လို့ဒီမဲ့စိတ်တွေပြင်ပေးနေပါတယ်အဲ့တော့ဝေဒနာကုံမထဝေဒနာမြဲနေတဲ့တရားမဟုတ်ဘူးဝေဒနာဟာသူ့သဘောနဲ့သူဖြစ်ပြီးသူ့သဘောနဲ့သူပြည့်လိမ့်မယ်တော်မပြည့်ပါနဲ့ရှေ့စိတ်နဲ့နောက်စိတ်တွန်းသရာစိတ်တင်မှာမသေးလည်းမသေးနိုင်ဘူးဘာမှမဖြစ်ဘူးနော်သရာအရေးကြီးတာပဲလေမလျှော့နဲ့သဘောလေးကိုလိုက်နေပါဝေဒနာဤသဘောတရားကိုဘယ်လိုလဲနာဘယ်လိုခံစားသလဲဆိုတာခံစားတဲ့သဘောလေးကိုလိုက်ပါဝေဒနာပြင်းပြင်းလေးရှူသွားချိန်သမာဓိနဲ့ပညာနဲ့ချိန်ပါလျှော့မပေးနဲ့သရာအရေးကြီးတာပဲဝေဒနာမကုန်ရင်မထားနဲ့နော်ဝေဒနာကုံဆုံးမှထားပါဝေဒနာမကုန်မဲနဲ့ထားလို့ရှိရင်အရေးကြီးပါတယ်